ညမှာစားရစလို့ညောင်းလည်းမညောင်းသေးဘူးခိုင်လည်းမခိုင်သေးဘူးဟုတ်တယ်မလားဘယ်လောက်ရှိရှိအစီပဲလားစကြောင်းနော်ယနေ့သာသနာတော်နှစ်2563နှစ် လူတော်ဟာဂောဇာတက္ကရေ1320ရာ67ခုနှစ်ဒီပေါ်ရလပြည့်ရော၁၁ရက်ခရစ်နှစ်2021ခုနှစ်နှစ်လပိုင်း19ရက်ဘုဒ္ဓဟူးနေ့ညချမ်းချေဘဂဝတ္တန်ဒေတာကြီးကောဝမြို့နယ်ရက်ကံဘုဒ္ဓအလေရွာကြီးရွာအောက်စုနိုင်ဓမ္မဒါနာမတိလူရှင်ဦးကျော်နိုင်လွင်တော်အေအေးသိန်း ရန်ကျော်ဖြိုးမိသားစုတို့ကမိဘဂျေဇုဆက်အထူးဓမ္မသဘင်ဖြင့်ဆင်ရဲ့မြတ်ဘုရားတော်ဓမ္မသဘင်ဝေဟောကြားအပ်တော်ခေါတကနိကေစာတကပါဠိတော်မှာဘုရားရှင်တော်မြတ်ဟောကြားတော်မူခဲ့သောသုဇာတဇတ်တော်ကိုအခြေခံတရားစဉ်ဟောကြားအပ်တော် သူ့အတွက်လည်းဆင်ခြင်ပါကိုယ့်အတွက်လည်းပြင်ဆင်ပါအမိပေးတော်တရားတော်ပြိတ္တိပါတရားသူ့အတွက်လည်းဆင်ခြင်ပါကိုယ့်အတွက်လည်းပြင်ဆင်ပါအမိပေးတဲ့တရားနဲ့ဓမ္မဒါနပြုပါမယ်ဒါကြောင့်တရားတော်ကိုမောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော် တရားတော်မြတ်ရဲ့ဂုဏ်တော်တန်ဃာတော်မြတ်တို့ရဲ့ဂုဏ်တော်များကိုတည်ကျွတ်ဖွဲ့ဆိုထားတဲ့ကာရတော်မြတ်ကိုရွတ်ဆိုမှုဆိုပြီးတော့ဘုန်းကြီးတို့ဓမ္မပဠိပွင့်ပါမယ်အားလုံးသောဓမ္မဆွေတော်မျိုးတော်ဘုက္ခုအပေါင်းသူတော်ကောင်းတို့ကလည်းပဲလက်အုပ်လေးတွေချီးမျက်လွာလေးတွေချထားမယ်တရားနာနေတဲ့အချိန်မှာဒိဋ္ဌိဉ္ဇဉ်တတ်အောင်အားလုံးတတိနေထားပြီးတော့တယ်လီဖုန်းလေးတွေကိုတရားပွဲကာလလေးမ
ဒီကံသမယံဘဂဝါသာဝတိယံဝိဟရတိစေတဝနေ အနာထပိဏိကတအာရမေ ဒီကံသမယံအခါတဝနိုင် ဘဂဝါဘုံတော် 6 ပါးသခင်ဖျားရှင်ကိုရောမြတ်ကြီးသည် သောတိယံသောတိပြိ၌အနာထမိဏိကသအနာထမိန်တတိဤအာမေအယံဖြစ်သောဝါနှလုံးမွေးလျော်မျောမွေးပွေရာဖြစ်သောဇေတဝနေဇေတော်ရောင်မောင်းတတိကြောင့်၌ဝိဟရတိလျောင်းထမ်းရသောလိဘာဣရိယာ ဒီကနေ့တိုင်အောင်သမိုင်းအထောက်ထားတွင်ခိုင်ခိုင်မာမာတည်ရှိလို့နေသည်တဲ့သာဝတိမြို့မှာအနာတဝိန်သတိကြီးဆောက်လို့လွတ်တန်းထားတဲ့ဇေတုံရွှေကြောင်းတော်ကြီးမှာရှင်တော်မြတ်ဘုရားချမ်းသာသာနဲ့တည်င်းသုံးလို့နေတော်မူခဲ့ဘူးပါတယ်ပြိတ္တိရှင်တော်မြတ်ဘုရားဘယ်မျိုးကဘယ်เจ้าမှာတည်င်းသုံးတော်မူနေတဲ့အချိန် သာဝတိမြို့ကဇေတုံရွှေကြောင်းတော်မှာပြောကြည့်ပါဦးဘေဒိုင်တုံကဲရှင်တော်မြတ်ဗျာသာဝတိမြေမောဇေတုံရွှေကြောင်းတော်ကြီးမှာတည်င်းသုံးတော်မူတဲ့အချိန်နဲ့မြတ်စွာဘုရားပရိသတ်ဘယ်မြို့ကဘယ်เจ้าမှာပဲတည်င်းသုံးသုံးနဲ့နန္ဒမိုးတော့အလင်းရောက်ပြီဆိုရင် ရသော်ဘုရားပထမဆုံးလှုပ်တော်မူတဲ့အလုပ်သည်လောကကြီးတစ်ခုလုံးကိုရွှေညံတော်နဲ့ကြည့်တော်မူတယ်။ဘာကိုကြည့်တာလဲဆိုရင်ဒီကနေ့ငါဘုရားရဲ့တရားကိုနာကြားပြီးဘယ်သူများတရားဓုတရားမြတ်ရမလဲဆိုတာကိုသိကြတော့တရားဓုရမယ့်ပုဂ္ဂိုလ်ကိုကြည့်တာ။ဘုရားရဲ့ဘာကိုကြည့်တာ ရှင်တော်မြတ်ဘုရားတို့ရဲ့နေစဉ်ကျင့်သုံးနေတဲ့လမ်းစဉ်အတိုင်းတရားတို့တရားမြတ်ရမယ့်ပုဂ္ဂိုလ်ကိုကြည့်တော်မူတဲ့အခါတနေ့ကျတော့မြတ်စွာဘုရားကြည့်တဲ့အချိန်ရွှေညာတော်မှာဘယ်သူပေါ်လာလဲဆိုရင်ဒီကနေ့တရားတို့တရားမြတ်ရမယ့်ပုဂ္ဂိုလ်ဟာအဝေးကြီးကမဟုတ်ဘူးတဲ့ရှင်တော်မြတ်ဘုရားတည်င်းသုံးနေတဲ့ဟောဒီသာဝတိမြို့က တတိတယောက်တရားတို့ရမှာကိုမြတ်စွာဘုရားရဲ့ရွှေညံတော်မှာပေါ်ပါတယ်ပရိသတ်ရဲ့တတိကအဝေးကြီးမှလာပဲမှာသာဝတိမြို့မှာရှင်တော်မြတ်ဘုရားရဲ့ရွှေညံတော်မှာသာဝတိမြို့ကတတိကြီးတရားတို့တရားမြတ်ရမှာကိုမြင်တော်မူလိုက်တယ်ဆိုရင်ပဲပရိသတ်ရဲ့မြတ်စွာဘုရားတို့ရဲ့မဟာကရုဏာတော်မေတ္တာတော်ဘယ်လောက်ကြီးမားလဲချက်ချင်းဩ ဒီကနေ့ငါဘုရားရဲ့တရားကိုနာကြားပြီးရင်တရားတို့ရမယ့်ပုဂ္ဂိုလ်ကဟောဒီသာဝတိမြို့ကတတိဖြစ်နေပါလားငါကြွမှာဖြစ်မင်းဘုရားရဲ့တတိကပင့်ထားတာလားဘုရားရှင်ကကြွမှာအဲ့တော့ရှင်တော်မြတ်ဘုရားသင်္ကန်းလေးကိုတတ်ပင်တပေလေးကိုလွယ်တော်မူလိုက်တာနဲ့နောက်ကယန်းနေဟာဘုရားရှင်ကြွတော်မင်းဘယ်ကြွမလဲလိုက်ကြလိုက်ကြပေါ့လိုက်တော့ ဘုရားရှင်ပရိသတ်ကြွသွားလိုက်တာဘယ်ရောက်သွားလဲဆိုရင်အဲ့ဒီတတိနေတဲ့ရက်ွက်တတိနေတဲ့လမ်းတတိရဲ့အိမ်ရှိလမ်းပေါ်အထိရောက်သွားပြီဘုရားရှင်ဘယ်သူအိမ်ရှိရောက်သွားအဲ့ဒီမှာမြတ်စွာဘုရားကလမ်းပေါ်မှာအိမ်ရှိမှာယက်နေတဲ့အချိန်တတိကဘာလုပ်နေလဲဆိုရင်အိမ်ရှိမှာခြတာတဲ့ကလထိုင်နီးပေါ်မှာ မျက်ရည်တွေပြင်းပြင်းစီးပြီးတော့ရှိုက်ရှိုက်ပြီးတော့တတိကငိုနေတာ
เรื่อยๆตัดที่บาลลงนี่เลยตัดที่งูนี่เลยแต่ไม่รู้เรื่อยๆโบราณว่าพยาเสงอจีนอยู่เลยตัดที่พี่น้องนี่ตัวเอเชียมาพยาเสงยันนี่ด่าเลี้ยมีอ๋อโง่ละซ้ำยี่ลีมีมันตัวเอเชียก็ทัวแล้วเลยชีบีดอกเสียงพยาเสียงพยาไปดูยังเอ็งอมยาจวารอมุลาราบาลเลี้ยพยา อาเซียนพยาบดุยเองอุชานีดาวาเลพยาดับบิดอบามยากุญีโนสองยาพยาบามาเลพยาโยติเดียตัดที่อาเจ้าดอมยาสวาพยาเสงาพยามีเลยเฮ้ดักการอดัดที่งาพยาบดุเอเชียนีดาดงพยาเสงาเบดุเอเชียมาเลยมาลาวาพยาฮอริเองาดับบิดอยเองพยาบาลเลพยาทายาอาเซียนพยาดับบิดอยเอเชียมาเยดอมูนีดาวาพยา อีกเว้ยไม่เอเชียบีสมาร์ดงั้นพยายามไม่เอ็งก็จ้าลาราบ่ฮะบริษัทงูนี่เนี่ยมีลมมีเย็นมาเช่าดีเนี่ยแต่ที่พยายามจะดีลมไม่ได้จ้าได้แต่เนี่ยพยองตัวมาละไม่ตัวมาพาเดินลงเลยตัวเองก็พยายามจ้าลาราลมไม่ได้บีฮิโรมาฮะดับบิดอเองก็เสียงพยายามจ้าลาราละ วันอะไรดาพยาจ้าวมาพยาจ้าวมาพยาดาดบีโรอิมาพยาบ่แต่ที่ก็บริได้แล้วโอเลชีวิตเราชีกันเนี่ยตัวบีโรเป็นดอมูเสนอมยาพยาการนอกการเลยดอมูเลวดาไลดาแต่ที่เดียวเองสุรอเดียทั้งยี่นี่ดีดาเย็นเสียรู้ดีละเสนอมยาพยาเนี่ยตีเนี่ยเลี้ยวไปกองยาเดียมาตรียมตรงดอมูบีเดียเช พุทธบาทารุยันลังเสียได้ตัดที่กาเลเวียนลวนลีชาชาบีโรทีเจงกาบาเนอุดายปุโซตัดที่กาอุดายปุโซบีโรมีลงนี่พุ่งบีโรเลโอลีชีพยาเสงอมอพูเรเชยเสนอมยาพยากันเลยตัดที่กูจีนี่เลยเชยตัดที่เอ็มยานาเนี่ยพยาเสียมยานาส่งในเดเชยตัดที่กาบามาไม่ชอบดีบุยาสาวพยากันดูคอนเซ จ้าลาเรเอเดพยากับยามิซาสกับยอดเดกาโรตทีเดมีมีนาจีอาราเลนีทีดาเรบังกลีดบุญโนยุนวันโลนีเรมีมีโลเองโอจิไลพยานโอเลเวงูเลซามยาอีเดมาเช่าดีดาโกงาพยาเสมีโนมูนียาเดงาพยาเสจ้าลาเรจินเดกาโรตทีโตกาดันเจตคุกุโรนิสักคันียาเดทีเน พยัญชนะดีสกาลีพยอบีโรนุสไลด์ยาสาวพยาดีสกาลีจายอตัดที่อันนี้แล้วเลิกกับยากันจ้าจีแล้วเลิกบ่บีโรเสียงพยาเสียงพยาเอ็นช่วยใจดอมาเทนอมูเรอได้บาเบพยาเสียงอมีพยาเอ็นช่วยมีลงนอมามีนอมูเรอได้บาเบพยาเสียงพยาอากูเจมาพยาแต่พยาเอ็นนั่งลงเอ็มาพยาหนีเสียเสียแต่พยาเอ็นนั่งเทลิมบีโรบุนิดาโลโก อารมณ์ปูเหล่านี้ต้องการดันเจนิสขันยาบาลีมีสวาพยาเสียงพยามีเนี่ยได้มาที่เนี่ยได้มาเวพยาดับบิดอกูเจียมานี่เสียงเสียงดับยานี่เดินลิมบิดอกูนี่เดลโก้ดับบิดอกนั่งลงเอ็มาปูเหล่านี้ต้องการดันเจนิสขันยาบาลีพยาเราพยาเสียงอ่ะเฮ้ยเด็กอ่ะเนาะ นี่เดี๋ยวเนี่ยนั่นเราได้ด้วยมันเนี่ยขยันละกว่าไม่นี่เสียเสียนเราดองปูเราเนี่ยสุดอ่ะไม่เป็นรู้อาเจ้าอย่าเป็นรู้ต้องการทันใจดีมีขันยาเลยงั้นพยายามก็เช่าสมาอุ้มยาสาวพยาก็ปรีดายต้องการีเราไม่ได้ดูแลพ่อปีไล่ดาดูย้อยมาไม่ละมาเสียงเราไม่พยาก็เลยเช่าท่าว่าไม่ได้ไปตัดที่กันเลยปรีดายต้องการีปูเราเนี่ยยิ้มยิ้งก็พูดยิ้มเนี่ยเฉยเสียงเราไม่พยาก็เล่าเลยชิมโลบันดีสิ่งเดียวคงบ้าขาดีต้องรอการทอดทัศน์เสียงเราไม่พยาเ
kalaruka Hoi loga irema davido alo chikhiya bado Davido alo mianuya bado Davido alo davutaya bado Davido ye jizu shen phagin jidi Hoi moa jiregani abhidai Thwa kwa lo davido go
ตีกวยควยจีนเนี่ยควยตัวแกบาบีญาสวาพะยาရှင်พะยาลงแกได้คนเนี่ยตรงกะตะบี้တော့ရဲ့အဖေတီဆုံးတော့ตัวแกပါတယ်ဖะยาဒါကြောင့်တပီတော်ဒီလုံငယ်တော့ခုနှစ်ရဲ့အဖေတီဆုံးချိန်ကာလကလေးကအဖေကိုတန်တာတဲ့စေအဖေကိုတန်တာတဲ့စေလွန်ရတဲ့စိတ်ဒီနဲ့အေးလို့လဲမပြောစားလို့လဲမဝင် ခုံးမေစရာအာယုန်နေဘလောက်ပင်စုံစုံလင်းလင်းနေရှိပင်ရှင်ရတော်လဲပင်တပည့်တော်ဘယ်အာယုန်ကိုမှမခံစားနိုင်လောက်အောင်ဟောဒီကလေးတိုင်းမှာမောတပည့်တော်ငိုလာတာဖြင့်အရှင်ဘုရားရောက်လာသည့်အချိန်တိုင်အောင်ပါပဲဖရာတပည့်တော်တရားမဟုတ်ဘုရားအဖေတီခွဲခွဲသွားလို့ခံစားရတဲ့တော့ကဒဏ်ချက်ကြောင့် ဘယ်လိုမှအငိုမတိနိုင်အောင်တပည့်တော်ခံစားနေရတာပါပရိသတ်ရေလွန်ခဲ့သောခုနှစ်ရက်ကတတိယအဖေပါဖြစ်သွားပြီလေသေဆုံးသွားပြီဒီတော့မှရှင်တော်မြတ်ဘုရားကအော်မင်းကမင်းအဖေသေဆုံးသွားလို့ငိုနေတာပေါ့မှန်လားပါဘုရားတပည့်တော်ငိုယုံနေမဟုတ်ဘူးဘုရားတဲ့ အဖေသေးတဲ့နေကလေးကတခုမှလဲစားလို့မရလို့တပည့်တော်ထမင်းတလုံးတောင်းမှစားလို့မဝင်ခဲ့ပါဘူးရေတခွက်ကိုယ်တော်မှမတောင့်နိုင်ခဲ့ပါဘူးကာမဂုဏ်အာယုန်ကိုလည်းပါတခုမှခုံမင်းစွာမခံစားနိုင်ခဲ့ပါဘူးဟောဒီကလဒိုင်းဝါမှာအဖေကိုတန်တာစိနေတပည့်တော်ငိုလို့ပဲနေခဲ့ရပါတယ်မြတ်စွာဘုရားဤကွာတဲ့ ငါဘုရားရှင်ကလည်းဟောဒီတာဝတိမြို့ကစေတော်ရွှေကြောင်းတော်ကြီးမှာသင်္ခါရဓမ္မသဘောတရားတွေညာတိုင်းနေတိုင်းဟောနေတယ်မင်းတို့ကလည်းညာတိုင်းနေတိုင်းဒီတရားတွေကိုနာနေတယ်ငါဘုရားဟောတဲ့သင်္ခါရဓမ္မသဘောတရားတွေမင်းကငါပြန်တတိပေးမယ်တဗျာလုံးစုံကုန်သောတတဝါနန္ဒမသမျှတို့သည် မရဏဓမ္မတရားချင်းသဘောတရားရှိကြလေကုန်၏မရဏပရိယောသနာတည်ခြင်းတရားနှင့်သာလျှင်အဆုံးသတ်ကြရလေကုန်၏မရဏတည်ခြင်းဆိုတဲ့ထိုသဘောတရားကိုအနာတိတာဘယ်လိုပဲနဲ့ပဲမြတ်မာတတဝါတဦးတယောက်မြတ်မလွတ်မြောက်နိုင်ကြလေကုန်ဟောဒီသင်္ကာရသဘောတရားတွေထဲမှာတတဝါမှန်သမျှ ဒီခြင်းနဲ့ပဲအဆုံးသတ်ရမယ်ဒီခြင်းဆိုတဲ့သဘောတရားကိုဘယ်တတဝါတဦးတယောက်မြလွန်မြောက်လို့မရဘူးဆိုတဲ့သဘောတရားဒီငါဘုရားလည်းအစိုးကြီးတွေကနေတိုင်းညာတိုင်းခေါ်တယ်ကွာမင်းလည်းနေတိုင်းညာတိုင်းနာထတာပဲအဲ့ဒီတရားလေးတွေတတိကပ်ပြီးတော့ပြန်ဖြေမှာပေါ့ပရိသတ်တတိနဲ့ဗုဒ္ဓဘာသာဘုရားကြီးညိုတဲ့တတိပြည့်တဲ့အတွက်ဒီတရားတွေနာပြီးလားမနာပြီးလား တိလာမတိလားဒါပဲလို့ပရိသတ်တတိအခုဖြစ်နေတာကတရားသိသူနဲ့တူသလားတရားမသိသူနဲ့တူလားရှင်တော်မြတ်ဘုရားကတပီတော့မေးလိုက်တယ်တကားတော့တတိရဲ့ဟောဒီလောကကြီးထဲမှာတွေ့ကြုံလာတဲ့တတဝါအလုံးတို့သည်မင်းတို့လိုသာမိသာဖာဖြစ်နေကြုံရင်ကြုံမယ်ညီကိုမောင်နှမဖြစ်နေတွေ့ကြုံရင်တွေ့ကြုံနိုင်မယ် စနီးခင်မောင်ဖြစ်နေတွေ့ကြုံရင်တွေ့ကြုံနိုင်မယ်အလွန်ချစ်ခင်တဲ့တငယ်ချင်းမိတ်ဆွေဖြစ်နေတွေ့ကြုံရင်တွေ့ကြုံနိုင်မယ်ဘယ်ပုံဘယ်နည်းနဲ့တွေ့ကြုံကြပါစေတွေ့ကြုံလာတဲ့မင်းတို့အားလုံးသည်တနည်းနည်းတစ်ချင်းချင်းမှာမင်းအဖေနဲ့မင်းနဲ့ခွဲရသလိုသီခွဲခွဲခြင်းဆိုတာဖြင့်တတဝါအားလုံးကြုံရမယ်တဘာဝတရားကြီးပါပဲပြေးတတ်ရေဟုတ်လားမဟုတ်လား တို့အားလုံးလည်းဘယ်ပုံစံဘယ်နည်းနဲ့ယုံကြပါစေတစ်ချိန်ချင်းပရိသတ်တည်ခြင်းဆိုတဲ့သဘာဝသည်လူတိုင်းလူတိုင်းကြုံရမလားမကြုံရမလားဤတဲ့တစ်ချိန်ချင်းမှာတည်ခွဲခွဲခြင်းနဲ့တစ်ချိန်ချင်းမဟုတ်ပါဘူးဘယ်အချိန်မှမတည်တဲ့ကာလမှာခွဲရမှာဖြစ်တယ်လို့တခါတော့ရင်တဲ့မင်းတည်ပြီးတဲ့နောက်ပိုင်းရောက်ရင်လည်းပဲ သူမျိုးတဲ့ကုသိုလ်ကံရဲ့စွမ်းအားကိုပြုတဲ့ကုသိုလ်ကံရဲ့စွမ်းအားတွေအတိုင်းသွားရမှာဖြစ်တဲ့အတွက်ကြောင့်ဘုံကွဲဆိုတာလည်းပဲကွဲရဥမ္မာပါပဲ။သိပြီးတဲ့နောက်ပိုင်းမှာရောပရိသတ်ရေလူပုံနဲ့ပုံအတူတူဆုံကြစို့လို့ချင်းလို့ရမလား။တခါတော့တတိယငါဘုရားမင်းကိုမိပါဦးမယ်။မသိသေးလို့နေနေတဲ့ဘဝကြီးကိုပြန်ပြီးတော့မင်းစဉ်းစားလိုက်စမ်းပါဦး။
dia me dia pika mui biro dia mama dulu jila jare jigo mana ma ayen widi beli. Ada sejauh dosa kala kasa biro tu ye bawa lanyau ku ye bawa lanyau nengku bawa tuh bawa dua lusya lu tua jaya dah. Diauga demyo diauga dewa diauga dene diauga denaingane. Madhi diwe me ko bawa lanyau adan shingwe kwe lo kwe ni jaya de bokuri le miyau miya swababe. Pridai shila masila. Hari pridai de ko mita su bawari piyambiro senye ji apshi mabobula. Amine apiye ayye awma hari enyiwa ma adulu jika yuajima nike biro. Aku aje ma diauga, mu ma diauga, do ma diauga, yua ma dan ezi calut, dijuga. Nengai ya jadi dau yau ni dari masih nai mula. Tiro tibila. Madi tibe me bawa ye ajau diari jau si liane kue niare bokuri ne miao miao zua siware. Tajau ngapi aje mengu khodare adai. Dace je ma kue ko kue ya me kori ti kue kue ye adua. Mere lao daun doga mere alau miyai khani no me alo ngô me mali me da jau ngabaya me ngop jo jen agado me tati li kapiro ya aum te ya ne pshiva Pridai bhakat thaya me bhane pshiya me Nyasa bhyaga dhitiya li kho lai do li Pridai dakadaka ma diya li balau ho ho Doga amori, doga aburi, di laum yai nivi soye, do alo di, deyari ga, nalo nare, tu di la. Aguji tathiyya, lao le chibiro, shembaya. Ashembaya, mainjare diya, doa daim babe paya. Abhi shise gala runga le, abhi di, dhabiro go thada biro. Hari ingani, tala dani, nala dani, linga chola dani, kwe kwe biro. Tuye jiwa ye adwa, tuye jama ye adwa, khana khana, kwe kwe bhi tuare achene ne, amyao miyaji shike baare, miya swapaya. Abhi madhi ke nunga le, asyambaya mindalubave paya, davido ko tha tha bido, abhi kwe tuare achene, amyaji baabe, tuto lebe. Abhi davido ko tha bido, bhe myo bhe yuwa bhe nainga ngo bhe tuadhi pshe baase, Achinaye abhi siga dhari zagali jalo Daayi abhi eri ni eri naayi yaoye piyala me lo tathili jarai jarai Dabiro gale abhi laya lali matwa biro abhi gomyo Achinaye le abhi emyana ga dabiro emyalo le Sayazema bola rai bola rai Khayiga abhyan dabari abhyo emyalo abhyo emyanarvi ne Songare achinaye piyan duimi piyano lebe O ngāya bhavāma, abhīlāya lāngo ngā palaubhī bhanajīmyobhī mhyonyātālī. Ngā bhavāma nauta abhīmyanā sura bhērāma, mamīyā nainovālā sura advīgu vēlāre akhā. Shambhaya dhavīrā palaubhī, tadīya līrāma dhavīrā bhaya abhīlāya lāngyo jantālāumyo nauta abhīmyanā ngāmyā lūnēma bhērāma pōmālā nainovu sura advīgu makhānsā nain lūnlo dhavīrā. Aimabhyora khaniya shibhi bhaya. Pradai abhigo nalounarema amyena thare tayi diyao anni ne dhake pshenai la ma pshenai la. Thashao dhide shambhaya. Dhaka dhaka ma alombe mane kai gabhya la le ache abhi momoppa mane ingo yao la. Hori kalathai ni vama abhi chibhya labhya thaymi do tayi. Molai dhagwe. Abhi maale niriga bulai da, abhi mo lo ne adwa jau. Abhi tau siya abhi a ili dhkwa lao abhi go chobi ba la. Ye ili dhkwa lao abhi go dai ba la lo abhi khai nai nebe. Abhi go dhkhe piyusu jene de dhvido ye si ase nga lebe. Abhi jai da de a ili dhkwa go amyam cho. Hori kalathai mo ma bhima nwane swane chibi labi thayni re abhiye lathe go thebi rain thebi Kini chobi re go wenla bhyan no khwate ma haro buli phya Di adwi haale Tavido yi dhkwa daun tao lo maya ang bhima maare Pridai Abhi avama dhamo thare da yi diyao adwa eri zaga ga Lone lo bhyo mala phya nai mala
ခဏိနာဘောပရိသတ်ရေအဲ့လိုသာသမီးတွေခရီးကပြန်လာတိုင်းပြန်လာတိုင်းလည်းပဲဟောဒီကလတ်တိုင်းလေးပေါ်မှာပဲအဖေထိုင်ပြီးတော့တပည့်တော်ကိုပြောတယ်ဖေယသာယေအဖေလမ်းမှာလည်းဘာမှမစားခြင်းလို့မစားခဲ့ဘူးကွဒါယေအဖေဆာလာပြီးအဖေအတွက်စားစရာလေးတစ်ခုလောက်စီမံပေးစားမှလို့အဖေခိုင်းတိုင်းခိုင်းတိုင်းအဖေကိုကျွေးခြင်းနဲ့တပည့်တော်ရဲ့စိတ်ကလတ်တိုင်းပေါ်မှာထိုင်နေတဲ့အဖေကိုလက်နဲ့တော့အယူမ
من يمنع دوالين وابيدو جيجي ننجي كنزانيلي أبي ميناجي وميناجي وميناجي لبين أو أبي جايداني سازياري هوري غالتي مابلو بين قائمين قائمين تانيادو لبين نا كونجويمي أبي يبسا سورا تيتا نوتا نعم يا نينوبو سوري أدويري ويلا بياندو لبين أشيبيا دبيدو باتكو ما سالو ميا نيني أدوه Konya dainai davido tamindalo godama, yuma jya nailo masagya babu miyaswabhaya. Pridai sani de abhi go bazare konjui ke da de agu konjui zaya abhi bazare nauta maya naino busore khanza jaga le tamindalo dom yuma jya lo salo maya ke bu de. Pridai abhi ye konjui zore abhi ye medhati yari go Medane Jesu Diago, Dita Desi Nepian Sani De, Taji Alima Diao Edwa, Lone Lopio Mala. Malomu, Bredai, Nausun Zagalia, Buddha on the Nazia, Gongi De, Shembaya. The Jode Jo Kayinega Abhibianae, Hori, Kaledemo Machibi Labiene, Nyonya Kaikelo Nide, Abhibiana. Tai, Abhibalo Jemamadi Ukwe. Abhiye chidanoni le din down bido gaike nivi. Abhiye zajori le down din lo nivi. Daye, dali abhigo nene lao chizo la nele piu biva la lo. Abhiga ni mida garuna adaline akunyi down khane adaline kainai kainai. Abhigo biu sogwe ya laide davido gale wamyo wantane. Shire siline adaline. Ajini abhiye chidalongo sone bige bure ajini le miao miao swa shige dalo abhiye bakhona biao biao le gole ajini nini bige dali le miao miao swa bave paya ehilo ne bidai leve abhiye bazaga ngadaji eri kudori jao abhilo khanda si eri majung bazi ne abhilo yungayare bawa si eri majung bazi ne yelo Dodo bini de abhi endo piaga subi de adani jayao miyano nebe. O ngayen lama kwaari balao binda malo nivazi. Hori kalatai mo ma taini de abhi e chidalo. Ngalane nauta bawata dalo bero ma tidwe gwe maya naino bala. Abhi e bakhona byo byo sura ngani ne bigwe lo bero ma maya naino bala. Abhiya nubhyaga bini re subi re adhan nganare ma bero ma jagwaya maya naino bala ye no. Adhwini nisa khaya bhyano lewe. Abhidhi bide achine ga davino bhelo ma phima naine doga danjati ne. Khori galathai mo ma nguni da ashyabaya jwa ladhi achin athi adai ma be phaya. Tavino maluma mabshi nailu bapya re dajya. Ashemaya hojare anisa dhoga anada sore dhavari wo Tavino nonsani ra maho babu phya. Ashemaya hojare diyari go yongle yongjivare chenlo chendok bare tuto nebe. Pawama nauta beluma piyamaya naine hori kwe kwa jindi. Tavino ye naluna ma beluma ija ao nilu maya la ao bulong la bare miyaswa phya. Paridai Payasini A Obo Gaunaita Tadhika Dakhon Bi Dakhon Aogani Miyayi Li Cha Bi Lao Li Chi Shai Shai Ngoyene Shao Nita Hikangwa Ngare Lao Ho Nita Mindoro Li Gwalu Paya Dakhon Ma Madhabu Bia Paridai A Oziya Magaunta Edam Yaswa Biyaru Ye Medha Karuna Bi Pulao Nire Ludiyago Yen Puen Nguyen Pira Payasini Medha Nalona Bi Jinnega sakaloni ne pao kwe kwe pita Panyasiya guru na nalong na be Yododiyana breta di
Horin dati shau de zagali dego na down bibi soye, Todiana breda along don da lo ya babi. Tida tia avego mabuzu layalo, non da yalo muni da la, tamamoe, nauta, puzu quen, mayaro lo, tanda nyayi, chani da la. Breda iludia de doin de ino mure da bawadi, digani dao, sila mazila. Mura masambi me breda i, mujenego adebe poin, asani, babane mula. Todiana breda ni hori dema, miva nabalon dashi tija si jadi de breda duile banane, tama moe hori goro luave apidi amidiani de tapabe, dadamid ile banane bari, babane mula. Tama moe apidi apidiane tapabe, dadamid ile banane bari, kamago ajamala lu miva nabane, asoyi de gati we queade duri o babane mula. Pebozane, Belue, Pijabasi, Tijaragado, Bredae, Amido, Apiro, Neboama, Adunigwingado, Dodo, Miamia, Tatamidi, Yage, Bula, Mayage, Bula. Piamido, Senza Gizama, O Bredae, Avine, Amesidi, Pizzi, Masidi, Vizzi, Piada, Nagere, Goya, Bawago, Piambido, Senyan, Giyame, Soye, Bredae, Hori, Tatiji, Biolite. Abikaiga Pianara, the Vido Tata Midi, Adwa Shapwe Bota Chamu, Yuan Nengani Twa, Abi Pianare, a chain, eh? Abi Laya Lalima, Mio Bido, the Vido Gare Twatu, Abigale Mure Dipola, Tabari, Abio Mia Lung, Abio Mia Nane, Inego, Willagate, a Johnny, Pian Twi Light Dole, eh? Abi Laya Lango, now that the Vido of a Lobby, Mio Vim, Yonya Doleve, A pimiana veroma, bola nai muzore, aduilla, beloma, macanza, nai no, munia, bari, tumajabula. Breda e doye, amiria pirio, hori, yega yoyigo, tata bido, bagogo, doabido, siwa shayada, di machina mula. Yangongo doyada, yo machina mula. Kayango doyada, yo machina mula. Breda e pema madwaye nao dadamidi adwa lere ma diwen tchongo tam baudu dala tam biro lo yare api miriyo mashibula. Achena imbyan lare api miyana byo naimbo ami miyana byo naimbo ya adwa. Nadi ami laya la api laya la ma banaji miya abyo miya lo nene abyo miya na nene choge buba dale breda e. Go, go, yam, me, jime, so ye. Tatamide, do a young man in the Abiro, Amido, Ladi, Jibi, do a mibazo, Gaze, Chauzedi, Loyado, Toto, E, Owe, Wam, Hobu, Yua, Owe, Wam, Hobu, Breda, Pena, Mama, Tatami, Abium, Yellow, Abium, Yanna, Ne, Juji, Makayade, Mibari, Miaji, Sina, Namasina. Breda, go, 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 yam, me, jiba, oh. Biva abian kaima abiomya lo abiomya nali ne jo abiomya lo abiomya nali ne ine gonga abhi ne ami ne banaka adudu wenge bubadale abhi lago swe ami lago swe abiomya lo ne dami dabari ngaro ine go banaka mya ami go abhi go jo biro wenge bubadale koko go bian miji zama. Eri Saitamyo, Eri Jure, Adnalona Adi Line, Toro Miamya Tadamini, Jura Miala, Majura Miala. Pamyane? Majura Miare, Aviro Amiro Aro, Bime Mamane Shaya, Doya Puya Bime, E Abia Yaudara Umbrida, E Dagadaga, E Dagado Karalo, Tadamigo, Lai Shayare, Aviri Amiri, Amyaji Mashivula. อีถ้าไล่บ่าတော့ဗျာနောက်တစ်ခါမောဘဝနဲ့ပြန်လာတဲ့ခရီးကအဖေပြန်လာတော့ဟောဒီကလထန်ကြီးဘဝမှာခြေပြက်လက်ပြက်ထိုင်အဖေအီလီတခွတ်တောက်အီလီတခွတ်တောက်နိုင်တောက်နိုင်အဖေကိုလှုပ်ပြင်းနေတဲ့တပည့်တော်ကအီလီတခွတ်မြန်မြန်ဖြောအဖေလက်ထဲထည့်ပြီးလို့အဖေသုံးပြီးတော့ပြုံးနေတဲ့မျက်နာကြီးကိုမြင်တိုင်းမြင်တိုင်းနဲ့ Now that a feel less than a piece, yeah, machito boo, sorry, a duiga, macanza, nailo,
จิตตะขั่วหนองปริตัยต้องโนมวนเกบูเด้อภิเษกขงจีสุนี่ก็เบลุมาไม่จีบูโลขันษาย่าเด้ตาเตี่ยวอะด้วยศีลเนกะช่อเด้ไอ้สกาดีโตอาลุมมาย่ออภิริอมีริไม่ศีบูล่ะปริตัยโกโกโกเปลี่ยนพี่น้องเมจีซัมมาขยีกะอเปญธรรมโมยินโตเด้กะอเปญธรรมโมยินยั่วเด้กะอเปญ นี่บ่มูที่มาบาพะนะหนองมีบะบาเรอภิโรอมีโรเยลายาลันนี่ก็บ่ปันลาเรอเฉยอภิม้อลาเรอภิยีลีต้องไล่ปาอ๋ออมีม้อลาเรยออมีดีไอ้ลีต้องไล่ปาอ๋อโลโดเตยานาปริตอไอ้โลอภิเนอมีอั่วโกมิตรตาณะลุงตาลีจีซุติตะเดอติไสลีเนอมีละเท้โกอภิละเท้โกอี้กั่วมะเปียวเนต้องยีกั่ว ปัญหาเมียปัญหาจีเมียแท้ปีเกะบุบาตะเลโกโกโกเปียนเมจิซัมมาเปิดได้เปล่าจีไอ้ที่โลตติยาได้สี่ลีเนี่ยตติท้าได้สี่ลีเนี่ยอมีเนี่ยอภิโกอี้กั่วลีดิยีกั่วลีดิแท้ปีเกะดาเมียล่ะไม่แท้ปีเกะดาเมียแท้ปีเกะได้เปล่าเอาหนองปริตัยไอ้สี่မျိုးเนี่ยไม่เข้าไปเนี่ยให้งายีตะกั่วเราปิดซะมาอย่า แต่เราไม่ไปได้เราชี้จีบได้เราไม่ได้เลชัวด้วยเลเสียงพี่มาละแล้วงาจังพี่มาละเส้นใจจีนสัมปริตัยที่ตาทำไมเรียกด้วยเพราะว่าเขายงกันไปด้วยชาเลียดาเลี้ยสีด้วยเลนเนยยงยาเดียสีด้วยยาเนยยงยาเดียพามาไม่สีด้วยแต่งาลบีล้วยยงยิงยงยามีปริตัยที่เดียเสียงพี่แต่เช้าทำอยู่ด้วยตัวพี่ด้วยยองเวผูกกันมุเนยยงยามี เบิกขยี้ก็เบิกจริงไปลูกเปลี่ยนลาบาสีเอี้ยเปลี่ยนมาปริตัยเต้าอีอู้เรามายีคันนี่ลูกอโมมาบีอะไรอภิมีมีหัวเรามาชินายบูลาทุตตาตมีดีปริตัยมีบาเจซูซะมีบาเจซูซะดิชอบเปียวมะนี่เนสิ่งนี้ช่วยดีงวยดีเนี่ยไม่เปียวเนี่ยหมอหมอเนี่ยเปลี่ยนลาเนี่ยอภิอมิละแท้โก อีตะขวัยยีตะขวัยล้วนๆนี่ปิสะโลยายตาเนี่ยไม่ปิสะเนี่ยตาตะมีดิไม่เหมียวล่ะโอ้ปริตัยบ่มาไม่ปิบาเนี่ยอมีลาเมนละอภิลาเมนละอมีม้อลาลายอภิเป็นม้อลายดีเมียนาลีเนี่ยละกะลีซวยอะบยงลีเนี่ยส่องจูบูเนี่ยสิทธิ์ตะลีชี้เองโกเป็นโอ้ปริตัยขี้ตะชาวลงม้อลาดิอมีนะลุงอภินะลุงเสวานี่อีไหนล่ะปูไหนล่ะลุบปุยเกดาเมียล่ะไม่ลุบดาเมียล่ะ มาลูกแค่บุโดดดูดาวนาดีเนาะพมูลเนี่ยโดดดาเป็นนี่เนี่ยมาเทนเนี่ยโดดดูสุดาเด็กแค่กูอยู่เดียโดดดาสุดาเด็กแค่กูจีเคเดมันไม่ใช่บุปริตัยอะไรก็อบูรีเจ้าเนี่ยโดดดูดาวนาใหญ่หนาบุใหญ่เนี่ยลีมาเนี่ยบุลีมาว่าพี่เลยมีดูมีดาดีเนี่ยมีบ้านเนี่ยตาตมีเสียเนี่ยโดดดูดาวนาเนี่ยมีบ้านเนี่ยตาตมีเสียดีดีเคเดมันอเมียยี่กว่าตัวพี่ ถ้าอย่างปริตัยโตมามวยโตมาจีเดชสกุลนี้เนี่ยดงดีมันนี่บ้านเนี่ยปริตัยสิ่งนี้ช่วยดีงวยดีเนี่ยมาพิสบานเนี่ยยาบานเนี่ยอเมริกาพิมอมอกับยานายอเมริกาเดียมยานาลีเนี่ยเราจูดาเดนตาตมีพิบาสีมอมอเนี่ยยานายเองอ่ะต้องยีโอเรก้ายีอีนี่เด็กคนเราเด้อพิเลเทโกอเมริกาเทโกมันมายายาเนี่ยเทบีเนี่ยเด็กตาตมีเดียวพิพุมันรู้บุลา เพราะว่าเดี๋ยวลงเอ็ดอะไรก็อเมตเมตนี่เกล้ามันนี่เกล้าแต่การที่กูตัวเจ้าตัวบีดออกมาเอี้ยนอเมยี่ตัวคนเราบีดออกมาไปยี่ซอดออกมาไม่กูว่าเราเปลี่ยนมาดองเงี้ยวละเบี้ยวมีอันตาตมีเดียมีอันยี่เป็นน้องได้ยังเขาเนี่ยยี่บีบาจีซูเซ่เซ่เบี้ยวมีเนี่ยเอี้ยมาอดูนี่รวยรวยลีฮุบะดีบัดดัลลันเซ่เนี่ยต้องยี่ตัวคนเราไม่ได้พูดเลยตาตมีดีสิลามสิลาแต่ที่เบี้ยวเลยเนี่ย อภิมอมมุสาสานเนี่ยเปลี่ยนอะไรเนี่ยสาสยาลีตะคุอเมียนซีมามอนี่เนี่ยอภิโอกระไทยมอมาได้แล้วเนี่ยเราอายุมาแค่หมู่ตุลลีเนี่ยค่อนข้างจุยมันยี่มันยาตัวลีเนี่ยวายเนี่ยอภิปิ้งลีเนี่ยเมียนาเมียนายเมียนายเนี่ยตุทำไมเรามาซาลูไม่อยากบูเก็บไปได้ไอ้หลุดลีมาเนี่ยตาตมีเดียวโลกมันไม่ใช่หรอกใช่หรอใช่เด้อโดดเอาชาละเนเนลีชา ตัวเราชาเลยได้ยังเปลี่ยนเส้นใจจิตจะมาอเมจัยเดเดซาเซียลีอภิจัยเดเดซาเซียลีอาสาบีมาเบียวบานเนี่ยเขียงงูตัวเมย์ปะกูงูตัวเมย์ยังงูตัวเมย์กูประสาทเดียวชีตามีอาประสาทเนี่ยอากงดูแลนะเอ็นดาลีย์เนาะอเมจัยเดาเดดาลีย์เนาะอภิจัยเดาเดดูมันมายาเนี่ยเวลา
เอี้ยงอเมบะซะเดอเมบะซะอเมตะมี้ข่นจุ้ยเมโลปะริดาหิฮอดิละลีเนี่ยเมียอเมบะซะเดอเมบะซะเดเพ่นเจี๋ยเมียงาข่นจุ้ยบุดะเลโลกูหากูมีจิซะมาปะริดาหิข่นจุ้ยดาเมียล่ะข่นจุ้ยบุดาเมียล่ะข่นไม่จุ้ยบุดาเมียล่ะโอ้မျိုးကမုံနေအပြင်းအမုံနေမပြောပါနဲ့ တကားတကားအမေလဲသွိုင်းနဲ့သွိုင်းနဲ့ကိုသားနဲ့ကိုအဖေနဲ့သွိုင်းနဲ့ကိုသားနဲ့ကိုဖြစ်တဲ့အတွက်ကြောင့်အဖေပြားပြီးအမေပြားပြီးနလန္ဒဖြစ်လာပြီးဆိုတဲ့အချိန်တော့မှပရိသတ်ကြီးကိုစံမြုပ်ကိုကြိုပြီးတော့တောင်းတရတဲ့အဖေဒီအမေဒီအများကြီးပါပဲနလန္ဒအချိန်ဒီတော့အဖေကိုမှတ်မှတ်ရရစံမြုပ်ပူပူလေးဘယ်တကမှုတ်တိုက်ခဲ့ဘူးတလဲအဖေကိုငကြော်လေးဘယ်တကများအယိုးလေးတွင်ကြွေးခဲ့ဘူးတလ
ဟောရီသာသမီးတွေမမွေးခင်ကလည်းမွေးအောင်ဟောရီအမေကလည်းဟောရီကိုကြီးကိုရင်းပြီးတော့အသက်နဲ့ရင်းပြီးတော့စောင်းရှောက်ခဲ့ရတယ်အဖေကလည်းမမွေးခင်တည်းကချွေးတွေဒီကြောင်ဟောရီမမွေးသေးတဲ့သာသမီးအတွက်ကြိုတင်ပူတွေးပြီးတော့ရှာပွေခဲ့ရတယ်မမွေးခင်ကလည်းလှုပ်ခဲ့ရတဲ့မွေးပြီးပြန်တော့လည်းစားစရာနေစရာဝတ်စရာပညာသင်ကြားတဲ့အထိစောင်းရှောက်ခဲ့ရတယ် အဲ့ဒါတော့ပရိသတ်အိမ်မအတူနေခြင်းနေတော့မှမှတ်တမ်းမကြမှုဆိုရင်တည်ခြင်းတရားသည်ပရိသတ်ဘယ်နှစ်ဘယ်ရက်ဘယ်အချိန်ပြောလို့ရလားအဖေမိကအရင်ခွဲသွားမလားကိုကအရင်ခွဲသွားမလားပရိသတ်ကြိုပြောလို့ရလားစဉ်းစားကြည့်စမ်းအခုအချိန်များအသာသမီးတွေအဖေမိရှိသေးတယ်ဆိုရင်ဟာအဖေမိမျိုးအခုချိန်တည်သွားရင် ဦးငါကြီးတခွတ်တော့မတိုင်းလိုက်ရပါလားဆံမြုပ်တစုံတော့ခွတ်မပြွေးဘူးပါလားဆိုတဲ့နောင်တာကြီးတည်တလုံးငိုလို့ဆုံးပါမလားအခုအမေကိုသင်ပရိသတ်ရေနောင်တာမျက်ရည်ကျမလားတန်းတာမျက်ရည်ကျမလားနောင်တာမျက်ရည်ကျမင်းအချိန်မီပြင်လို့မရဘူးလားမိဘကျေးဇူးကိုပေးဆက်တယ်ဆိုတဲ့နေရာမှာစိတ်နေရွှေတွေငွေတွေတိုက်တွေကားတွေမပေးနိုင်တဲ့အသာထ အတူနေခွင့်ရတဲ့ဘဝလေးမှာအမေမျက်နာလေးအပြုံးလေးနဲ့ပြန်ပြီးတော့အေဂျင်စီဖို့အမေယင်လေးကိုအေးမြတဲ့ရည်လေးနဲ့အာအဖေယင်လေးကိုအစာပြေးတဲ့စားစရာလေးနဲ့နောက်ဆုံးများတတိပြောလိုက်တယ်လူတိုင်းလို့လို့ရတယ်ပိုက်ဆံတပြားမှမကုန်ဘူးပရိသတ်ကြီးအဖေနဲ့အမေတို့ရဲ့ခြေစလုံးပြော့ပြော့လေးတွေပခုံးသားပြော့ပြော့လေးတွေကိုငါဘယ်နှခါမှသိတတ်တဲ့စိတ်လေးနဲ့နှိပ်ပေးခဲ့ဖို့ပါတယ်လေသာသမီ
ဘီရောလို့ရှုံတော်ဒီမောင်းကျောင်းစောမပီးသေးပါဘူးဆိုပြီးတော့မလုံပီးလုံပီးကျင်တဲ့အတန်ကြီးနဲ့ကိုပြောတာဒီမရှိခဲ့ဘူး။အော်ပြိတ္တာကြီးဝါနေစရာမကောင်းဘူး။စဉ်းစားကြည့်မိဘနှစ်ပါးကအဘိဒဒနှလုံးသားနဲ့ထားခဲ့ပြီမဲကိုကပြန်မပီးခဲ့ဖြစ်ဘူးဆိုရင်တချင်ချင်းပြိတ္တာကြီးနောင်တမျက်ရည်ကြနိုင်လားမကြနိုင်လား။ကြနိုင်တာပေါ့ အခုအချိန်မှာဒီစကားတွေကြားလိုက်တဲ့အချိန်မိဘနှစ်ပါးမရှိတော့ဘူးဆိုတဲ့သာသမီတွေတီးတဲ့အသည့်ကလည်းခေါင်းနဲ့နှလုံးသားတွေရောဟေးဟုတ်ပါရဲ့ငါအမေကိုဒီဘုန်းကြီးပြောတာဒီတစ်ခုမှမလုပ်ပေးလိုက်ရဘူးအဖေကိုလုံမပေးလိုက်ရဘူးဆိုတဲ့အတွေးတီးပရိသတ်ရင်တောကဘောတောကဆင့်နာပဲရှိတယ်မျက်ရည်ဘောမျက်ရည်ဆင့်နာပဲရှိတယ်လှုပ်ကျွေးစရာအဖေနဲ့အမေရရှာလို့ရသေးလား ပရိသတ်ဘဝအသည့်တွေကလည်းမြင့်လာပြီးဓမ္မအသည့်တွေကလည်းရှင်းကြလာပြီဆိုရင်အဖေနဲ့အမေကိုလှုပ်ကြွေးခြင်းနဲ့စိတ်တွေကပေါ်လာပြီမဲ့မိဘနှစ်ပါးမရှိတော့တဲ့အတွက်ကြောင့်အဖေအမေသားဘလို့မှလှုပ်မပေးလဲရဘူးသမီးပါမှလှုပ်မပေးလဲရဘူးဆိုတဲ့နောင်တမျက်ရည်သည်လူသိအောင်ကြရတာတမျိုးလူမသိအောင်ကြရတာတမျိုးနဲ့ကြလို့ဆုံးပါမလားဒါကြောင့် နောင်ဒမျက်ရည်ကင်းဖို့လိုတယ်ပြောပါမျက်ရည်ဒီသတိကနောင်ဒမျက်ရည်လားတန်းဒမျက်ရည်လားအေးဒါကြောင့်ဒုတိယနာပရိသတ်ကိုကိုပြန်သုံးသပ်ကြည့်ပါဘဝသည်အတူနေခွင့်သည်အကြာကြီးလားခဏနေလားတချင်ချင်းသေခွဲခွင့်ရပြီဆိုရင်ပရိသတ်ရည်သေမှငိုမနေနဲ့တော့ဘယ်တော့မှပြန်လာလို့မရတော့ပါဘူးအခုချိန်မှာ ကျေးဇူးတည်တယ်လို့ပေးဆက်ရင်တော့မှပရိသတ်ရင်အဖေလက်ထဲအမေလက်ထဲအဖေပါဇက်တဲ့အမေပါဇက်တဲ့အဝေးကြီးပဲပိုက်ဆံလေးတက်နိုင်လာတော့အဖေရည်စုအမေရည်စုကုသိုလ်လေးပြုပြီးရင်ရည်စက်ခွက်ကိုအတန်တုံတုံကြီးနဲ့အဖေအမြအမေအမြဒါပဲရမယ်
အဲ့အချိန်ညမှာငုံမနေတဲ့ပရိသတ်ရေဘယ်စီမှမသိတဲ့အမြကုသိုလ်ကြီးကပြောစရာကောင်းသေးလားအဲ့ဒါပဲဒါကြောင့်အဘိနဲ့အမေကိုတည်တဲ့အချိန်ညမှာအမြတွေဝင်ပြီးတော့မျက်ရည်တွေနဲ့သူများမျက်ရည်တွေကိုချူမနေပါနဲ့ပရိသတ်ရေတက်ရှိတဲ့ရရှိတဲ့ဟောဒီထဲမှာသံသမီးတွေတယောက်ပဲကြံကြံနှစ်ယောက်လုံးပဲကြံကြံနဲ့ ဒီအချင်းဒီညကစပြင်းလိုက်ရင်မိဘအပေါ်မှာဒီကနေ့အပေါ်စားကြည့်စုဆက်ချင်းနေတဲ့ပြန်ယူရပေးဆိုင်ရင်ရလာမရလားရတယ်အဲ့တော့ငါဒီအမေရဲ့အပေါ်မှာနောင်တမျက်ရည်တွေဘလောက်ကြာခဲ့ရပြီလဲအဖေအတွက်ကြောင့်နောင်တမျက်ရည်တွေဘလောက်ကြာခဲ့ရပြီလဲကြပါစေဒီကနေ့ပရိသတ်အဲ့ဒီနောင်တကိုပြန်ပြီးတော့ပြောင်းပြန်လာ လက်တွေဘဝထဲမှာပြန်ကျင်သုံးရင်တော့နောက်ထပ်ကြတဲ့မျက်ရည်သည်ကြိုက်တဲ့အချိန်သည်တဲ့အဖေနဲ့အမေကအရင်သေးပါစေကိုကအရင်သေးပါစေနောင်တမျက်ရည်နေရာမှာတန်တမျက်ရည်တွေမစားအစားမဝင်နိုင်ဘူးလားပြီးတော့တရားရှင်ပရိသတ်ဘာမျက်ရည်နဲ့ခွဲဖို့လို့တန်တမျက်ရည်နဲ့ခွဲဖို့လို့တယ်အဲ့ဒါမှပရိသတ်ဒါတော့ကြည်ဖို့ဆိုတာအဝေးကြီးပဲရှိသေးတယ် အခုတတိကပရိသတ်နောင်တမျက်ရည်လားတန်တမျက်ရည်တန်တမျက်ရည်ကြာနေတဲ့တတိကိုမျက်စွာဘုရားတော်ဟဲ့ကောင်တော်တော့ကွာလို့တားလားမတားဘူးဒီတော့ဘုရားရှင်ကလေတတိစကားလေးဆုံးရောဤကွာတဲ့ဟောဒီလောကကြီးထဲမှာရှိနေတဲ့သာကောင်းလိမ္မာသမီးယရနာတွေအတွက်မင်းလိုပဲအဖေအဖေမှာဂျေစုဂုံတွေတည်တတ်တဲ့အမေအဖေမှာဂျေစုဂုံတော်တွေတည်တတ်တယ်ဆိုရင်တော့ အဲ့ဒီတည်တဲ့သံသမီးတွေအတွက်ပေးဆက်မယ်ဆိုရင်တော့ဘယ်လိုမှပေးဆက်လို့မကုန်နိုင်တဲ့အတွက်ကြောင့်မင်းတန်တာပြီးငိုးနေတာကိုငါဘုရားအပြစ်မပြောပါဘူးကွာငါဘုရားကိုယ်တိုင်ကလည်းပဲဘဝတကုန်မှာကြုံနေတဲ့မိဘနှစ်ပါးရဲ့ဂုံကြီးစုကိုတည်လဲတည်ရမယ်ဆက်လဲဆက်ရမယ်အဲ့လိုတည်တဲ့အတိုင်းဆက်တဲ့သံသမီးတွေမှာတကယ်အမွေခံထိုက်တဲ့သာကောင်းယရနာသမီးလေးမာတွေလို့ငါဘုရားရှင်ကိုယ်တိုင်
ကိုယ်တော်ကဩရတတရားအတွက်ခொနည်းမဟုတ်ဘူးကွာတဲ့ခொနလကြရင်လည်းပဲမင်းနှလုံးသားထဲမှာဘယ်လိုမှပြောက်လို့ရနိုင်မှာမဟုတ်ပါဘူးခொနနှစ်ကြရင်လည်းပြောက်လို့ရနိုင်မှာမဟုတ်တယ်လို့မင်းသာအသက်ရှင်ခွင့်ရလို့နှစ်90နေရာအောင်မယ်ဆိုရင်လည်းပဲဖေတော်မှာမိလို့မရနိုင်တဲ့ပုဂ္ဂိုလ်ကြီးတွေပါပဲဟုတ်လားမဟုတ်လား မတိတဲ့ဂျေဇုကိုမတိတဲ့သာသမိအတွက်ဖာတိပါဒနေပြီမဲလို့တဲ့မိဘခုံဂျေဇုကိုတိတဲ့သာသမိအတွက်ဆက်လက်ရတာမကြည်နိုင်ဘူးဆိုတဲ့ခံစားချက်ဒီနှစ်90နေရရင်လည်းမေ့လို့ရမလားဒါကြောင့်မြတ်စွာဘုရားကငါဘုရားရှင်ကိုယ်တိုင်ငါလည်းဟောတာပြီးသားပါမယ်ဟောဒီလောကကြီးထဲမှာရှိနေတဲ့လူသားအလုံးကကိုယ်အပေါ်မှာဘယ်လောက်ပင်ကောင်းတယ်လို့ဆိုပါစေ အမေတို့အဖေတို့ရဲ့နှလုံးသားတွေကလားတဲ့မြမာကြီးရဲ့နှလုံးသားနဲ့တူတဲ့မေတ္တာစင်ကရုဏာစင်မုဒိတာစင်ဥပေက္ခာအစင်စိုးတဲ့ပြမစုံနှလုံးသားနဲ့တကယ်ကောင်းတကယ်ချစ်တဲ့ပုဂ္ဂိုလ်ဆိုတာလောကကြီးမှာအမိနဲ့အဖေကလွင်တရားမရှားပါနဲ့ရှားခြင်းသလောက်ရှားမတွေ့နိုင်ဘူးဆိုတာငါဘုရားရှင်ကိုယ်တိုင်ဟောထားတာပါပဲ ပရိသတ်ဘယ်သူမလောက်ကောင်းတယ်လို့ကိုယ့်အပေါ်ကောင်းတယ်ပြောပြောအမေလောက်အဖေလောက်လို့အထီတော်ပြောလို့ရသေးတယ်အမေလို့အဖေလို့ကိုကောင်းတာလို့ပြောလို့တော့မိမလားပရိသတ်ဘယ်သူမှရှာလို့မရနိုင်ပါဘူးဒါကြောင့်မြတ်စွာဘုရားကဖျားရှင်မိနဲ့စကားလေးကိုမြန်မြန်လေးနားလည်အောင်တို့ပရိသတ်ဤသွားပြီတဲ့လိုက်ဆိုမယ်အားလုံးကြည်ကြည်လိုက်ဆိုရှာတော်လဲမတွေ့နိုင်ပါ ကြာတော်လဲမမေ့နိုင်ပါညာဆိုကြည့်ညာတော်လဲမမေ့နိုင်ပါညာတော်လဲမမေ့နိုင်ပါတကားတော်တတိတဲ့အမေတို့လိုအဖေတို့လိုပုဂ္ဂိုလ်ကိုယ့်အပေါ်မှာမဟုတ်ပါဘူးတဲ့မိဘရဲ့ခုံကြီးစုကိုတည်တတ်တဲ့သာသမီတိုင်းအတွက်ရှာခြင်းသလောက်ရှာပရိသတ်လောကကြီးမှာရှိနိုင်ပါမလား ရှားခြင်းသလောက်ရှာမတွေ့နိုင်တဲ့ခုံကျေးဇူးပိုင်ရှင်နေဖြစ်တဲ့အတွက်ကြောင့်ရှားခြင်းသလောက်ကြာပရိသတ်ရေမိလို့ရနိုင်ပါမလား
ไม่ยังได้หมู่ขมยาดูหลุดตามันดูดีมาเบี้ยวเนี่ยยาแรงยาแรงจันนี่ก็ป่วยบางเดียกูเซ็นเนี่ยยาแรงห้อนี่เนี่ยพงี้ดาวตัวมียาก็นั่งลงนั่งเรียนเอาเดียรี่เนี่ยพี่นี่บีเมลูแต่กาดกามาบริได้อเมริกาเดมาลูดานี่บีบีดอยิ่งจะชาแรงชาได้อเมริกาบีมาอภิมาบาราขันซาจัดดีกาแต่กาดกามาไม่ยิ่งมาสู้เอาตัดดีกูทายาบารี ปรีดายกูบอกว่าพี่สงนาลีลีกูบอกว่าเสียงพี่นาลีลีอ่าพี่ดาชิ่งว้าช่วยไล่ชนะโอ้พี่ดาชิ่งปีไล่ชนะพี่ดาชิ่งปูไล่ชนะสุดเลยขันซาจ้าปรีดายแต่บุรุษเนี่ยเป็นมาเวสิโดตัวเป็นมาเนี่ยนะจ๊ะชาจินดาเล่าเสียมาด้วยในเนี่ยคงจีสุรีกูเด็กเกตีลาเร่ตาดมีเดียวด้วยชาจินดาเล่าเสียไม่รู้ยามันนะ เอาแต่ที่คนนี้เดาไม่คนนี้เบสิดเรียบรีดเลยมันไม่ได้สั้นนั่นล่ะภาษาโม่ได้ยังชาจันทร์เราเช้ามาด้วยเนี่ยคงจีสุรีเจ้าชาจันทร์เราเจ้าเมียมันไม่ไหนนะกูงาเบียก็อับยังมาเบียวบาบูกว่าทำไมแม่กว่าไม่ที่ใจยิ่งเล่นมันนี่เนี่ยกว่างาเบียไม่เนี่ยสกาลีกูเมียตัดดีกับบ่าวตัดดีกับสามาโอ้ยังสาวยาที่เราเลี้ยงเลยเนาะแต่ที่ที่ชาลีอายุสั้น บิดอพยาเสงก็พูดบิดอนาเรปรีดายพยาบิดอสมัยพยาเสงบาบิดอได้เลยพยาโสเมชาดอเลมาด้วยนายบาชาดอเลมามีนายบาอาดอเลตันนี่ตะเชยบาแต่การอดทีเนี่ย ชามาด้วยในเนี่ยมีบ้านนบายของจีนสุริโกตีเดตตาเขาอย่างนั้นต้องมีลีมาเดียวอัดด้วยจ้าเจนจะเล่าจ้ามามีในมุสระกันด้วยเด็กเก่งมันล้นเนี่ยอภิบาเบ่เด็กเก่งมังกันเนี่ยอภิบาเบ่ตุ๊ดโอเล็กว่าเนี่ยอภิโกบเล่าเชื่อบาร์เนี่ยอภิโกตายบเล่าล้วนนี่บาร์เนี่ยบเล่าเมียอีนี่เนี่ยตัดดีบยานี่บาร์เนี่ยลูกเมียอีนี่เนี่ยตัดดีบยานี่เนี่ยเลยมีอาชีพนี่อากงมาขับบ้านเนี่ย เมื่อเวคขณะงาวายุนันเดียกุยาตาเรเมื่อเวเลเมื่อเวคขณะงาวายุนันเดียกุยาตัวราพิเดอดวัจยาวขณะงาวายุนันเดียยาตัวเราเมื่อเวอุดวันนาตัวตีตัวเดลูเมื่อเวเดนิจายเอริโอเจนนาจิงานิตีสงเงินสุราจงยาอุมาบาเบงาเลอภิลูเบเดนิฮอริตียานันตัวยาอุมาตัวยาอุมาลู มีเอ็นนี่จะดูกันนั่นด่าฮอริคานาโกจิโกตัดดีกันยานเนี่ยเส้นยังไรกว่าเอ็นอะไรส่วนไม่พี่สิยาตัวลีเม่ไม่ได้ด่าไปพยายามจะไม่ยากจริงๆสักการ์ด่าลีเม่งาตัวเล็กตันนี่ตัดเชิงตียาออกมาเว้สุดท้ายอดีลีโกเส้นยังมุบย้อนไหลด่าไม่ได้เด็กน่านี่เด็กตัดที่เช่นตัดดีกันฮ่าฮู้ด่าไปพี่ ตบีดอเลเวอภิโลเวขานางาวายุนันเดียโกยาธาราพิเดดวัจยาวแต่เชียงยี่มาอภิโลเวโอเจนนาจิงานิตีเจนสุราตบีดอจงยามาตีบาบีพยาตบีดอพยาตดีดีลบีดอปุลลอเนียนะอากุโรอาเชียงพยาเยเมตากรุณาจิตุรอยาวตบีดอเลเวงาดอเลตันนี่เดจิฮอริตีเจเนตุยามิสุรากุตบีดอตดียาบาบีพยา ปรีดายตัดทิพย์บาปยามเช็ดตัวบีเลยตัดทิพย์ยาตัวบีเนี่ยอาลุงโดดยานาปรีดาเพราะว่ายิมานียาเรอจีฮอริตัดทิพย์โลเวตีกเวคเวเกเรบอกกุรีบิดาจูเรมาศิลามาศิลาอภิพิมพ์เมียพิมพ์เมียนิพิมพ์เมียโกพิมพ์เมียนิมาพิมพ์เมียดูพิมพ์เมียบัดูเนี่ยเมียเควเควปรีดายงาโดเลตันนี่ตัดจริงดีลันตัวยามมาเบสุเรเซนเจมูลีฮะกูอัดด้วย กางทรงสีลีพิลามาพิลาอ๋อถ้าอย่างพมุติยานั้นไม่บรรลุปีถ้าตัวอดวัลเลเซนเจโคอดวัลเลเปียเซนถ้าอย่างตระการอดที่เองาดอเลตันนี่จะเชื่อพี่เดียดีเจนเอาโกลัยยามาสุเรอดีนี่ไม่ยาบีส่วนเองไม่ยาดาร์เรขานางาบายุนันเดียไม่อภิยาตัวเรขานางาบายุนันเดียโก อาชีพไม่ยุติในเนื้อสุเรมันมีเรื่องตัวโกเซียนพี่เอาเซียนบ้าเซียนยุ่งนี้เนี่ยเลยไม่มาบีบกว่าเนี่ยไม่อดว่าดีบีเนี่ยเราไปใจเนี่ยตุกติสุเรก้าวเนี่ยเนี่ยยาวไปยันด้วยเปลี่ยนเส้นโบเลยดูดีเนี่ยไปได้บาลเลยดูดีเนี่ย
Jika ni dia na berita di mana mana na madi alusin kocor naik luen to ini ni ne bermana. Hei jauh naik luen ini de mibari dasi tenja si dia. Ni alu masih do. Oh dasi yang berita ini minu lewe duro adua senyian dalo minu adua le balu ya male. Biasanya me de aguji lagi zaman berita ini. Udo Mujhe ne miam ya zwa gong kami no dama dame mwayi go senwelo pini ne Palau bhe dama dame mwayi go khanga nana da da one senwe baase Yisa chare ajin shi nama aphi ne ame shi de la Mishito bu mredai Mishito le ajin Thika le de se de wenji se amalo bu Ha ame da shi aphi da shi kwa shi nani ma Adwe de mwen nae mula Pradaya Thitaya Sinika Naunda Anine Nauma Bola Gire Dadamita Soye Yaya Jareka Ne Pradaya Thati Sakari Ne Ameye Apeye Daro Tamiro Loma Bina Ngarari Go Kwello Pa Diku Dole Goro Diku Dole Goro Yauya Bawaga Amiro Tadu Khova Apeiro Tadu Khova No Pradaya Yaya Jaga Thati Thare Sakane Amya Viyonga Lueye Bama Lupi Lupa Yaro Bavu ยาดีนะอายาวตีบีเดนเอาไปมีบ้างกูบีเสียดูลูกอเมียอเมียสูเรมียี่จ้ากับโอเรอัตตาเมียเมจานายาดีนะตีจ้าดูลาดีอเมียกันนับว่ามีบ้างดีกับเบียวโลยานิมันบดีบุมันซาลูอเมียวีไลดามรีดายมองเนโกอบีโรบีนิดานเนมดูนะยาเจนเลยยาเมยาเจนมาเลยยาเมเอามาลีบรีดายมียามากับมียาอุลา ที่เราตีบีเนี่ยเราไปอเมียวิดาบัมบัมบัสามูดาบูราบาดารีเย็นเย็นมุลโกโลนีดามาดีเกลเลทเทปีเนี่ยมุบัสเดคคนจุนเนี่ยมุกะยิมจิวละโอ้มีบ้านอะไรมีสิ่งใดตาดมีสิ่งใดไปได้งาก็งอนเลยดาจิตมองอเมียวเสียดีโอเสียงานเนี่ยดีเสียงเจ้าเนี่ยดีกูเสียดีงาพิวสุเลียเรสุราเลียโอ้ไปได้ตีตัวเรื่องจีนเอาหน้ามียาบุ ตรงที่เดียวที่ทุกคนอเมียวโน้มยุสุเลียเรสุราเลี้ยวพี่สิ่งนี้ยามาด้วยอ่ะฮีได้จ้ะอารมณ์เรื่องใดตอนนี้เนี่ยเด็กเชี่ยมาคุยกว่าใหญ่ๆวิสุยอเมียวิโยงกันเลยบามาบีโลมียาบาวบักคุยกว่ากันลีกาลาลีมาจูยาเรียใครดันลีมาอเมียบอมาอภิอบอมาอจุยดีมาจานเนตานมีลีมาพิบโบโนบารีเอาไปละเอ็งมีอะไรสักอย่างกัน งานตอนเล่นตอนนี้ดีใจมากมีอดวัลเล่เปลี่ยนสิ่งอุ่นลีกว่าลูกย้อนไล่ดอนนี่ฮ่าตอนที่บริเดตตอนที่เดียวฮ่ามาไล่ดาพยาเดอภิเษกบอมาอาเมียในเนจิสุสัจเจนีอาเมียในโนมยาอีเรเนย้อนอีเรอเจอเชียนพยากระดับวิโรอดวัลเล่เปลี่ยนสิ่งยาเมลูกย้อนไล่ดาดับวิโรตอนที่ยาบาบีพยาเอลูตอนที่ยาเช้าไล่มาดีเนี่ยสอบพยากระ ตาดูตาดูตาดูแต่การอดทีเดชี้เจ้าดอกปีนยาสีตุรกงยีโรตีงาเบียเกิดดอกปีนยาสีตุรกงนี่ตียาดมาข้อจะบีไลน่าเจนต้องไล่จ้าดาพี่อภิธีราเรามาเมียยิ่งมาจ้าดีอธิตยาเย่ฉันตาโกยาตัวจะบาร์เดชีตุรกงนี่อากว่าเดงาเบียรู้ตุรกงยีเดียอดีโรตียาฮอบี เช่นเจ้าบัวเรามาลันนาเจนต้องไล่ด่าเร่อภิธีราเราเตียนเนี่ยพี่เดลูเมียยิ่งมาจ้าเร่ตาดมีดีเมียจีสิเกบุเร่ลูเยสอบพยากรฮอลัยด่าปรีดัยตัดที่อาเช่นเจ้าเนี่ยเช่นเบียตบีโดตัดที่ยาบีเบียเอริตียาลีกูตบีโดฮอบีบาตบีโดเอริตียาลีนาเบียซีปรีดัย เปลี่ยนมาจากบิดาที่ยาฮอลัยดาดนาอีงามันนี่สุดว่าบาบีเดตียากะอากุมาดาวนาลุล่วงเลยทราบว่ามั้ยอ๋อเอ้ยเราเปลี่ยนใจเมื่อสาวพยายามว่าเช้ามาอีกว่าไม่เช้าเองงาพยายามขอบีบามีเดแต่ยามอบุกว่าบารานาดีบีมาบีมาเนี่ยมีนี่โอโจเซงกาลาดงกาเลเบ เอริดงาตัดที่กันเมนเดดดาวมาอภิโกชิดเดตัดที่เดียวสิเกบุเรบริได้ดูเดดดาวมาพี่เนี่ยเอริตัดที่ยิมาจีไลพี่น้องตัวอภิเลสิดาโล
ตุมาเลเวเสเนตะอยวยยောင်းนี้เดตุสาตะโลอมียะเดตาลีเตียวเนสิเดโหตะทีจาตะตะภะปะเนียวเนอภิเลสิเดตาเลสิโดมิตาสุปะเนียวเปตะตองยาตุอภิเลสิเดตุตาเลสิเดตาลีนามเเกะตุสาตะเดยอเอตะมะรีดีโลนีไลตะกวาเดเมโลเวเมอภิตุอภิโหติชินโลเนยะกะ อันนี้เนี่ยอภิโหสาสยาโหสยานิสยาฉิโซเลเนี่ยอกုံลงปี้ซอปิวยิงกันนี่ติงกาดาเนี่ยตบอเตยะอันใดตัวอภิเตซ้องตัวได้เฉยตะทีอภิเนี่ยตีกวยดันเจ็บเบลูมะมะคันไหนไล่ได้คามิงกามามะซามะตอกมะเอี่ยวเมสิเนี่ยโหตะทีกะยีโกมะชูรอลูกว่าญิ่นตูตูเนี่ยอายุยีเตี่ยวลูกโผผิดตัวดาเรไดโหบวะกะตะทีอ่ะปูมะซูล่ะ ဘလောက်တော့သူ့အဖေကိုချစ်လဲဆိုရင်နေသူတို့ရဲ့တင်္ကာရသဘောတရားပြီးသွားရင်ရိုးရရည်ကြီးမှုအတိုင်းရိုးအလောင်းကြီးကိုသူ့ဘာရာဇာတွေကလာယူမိသိန်းကျော်တားလို့လည်းမရတင်္ကာရသူ့အဖေရိုးအလောင်းကြီးမိသိန်းကျော်ဖို့သုတ်တန်လဲယူတော့တတိယနောက်ကအိုးကြီးတစ်လုံးထမ်းပြီးတော့ငိုပြီးတော့လိုက်တာခဏနေကြပါဦးမြာကျွန်တော်လည်းလိုက်ပါမယ်လိုက်ပါမယ်ဆိုငိုလိုက်ဘာလုပ်တယ်မလဲခွေရတော့သူ့ဘာရာဇာတွေကိုမေ
زين نبيا زين بريداي شلايدا با اتي لايشي ارى دوبايا زاريا بدين جو بدا ايولي اولى غاوتي تدي بدوما بدو بريداي ايو اوي تامر ابي تيوى لونغا روتاني ابي نيغو تيغوي كويا بلو بيوني جابي ابي تورو مدينه ادوني ادى ليغو ابي غاداغو كويما دوباني ابي داني بنينو ابي بما مدوانينو ابي داني ادو تاما نو بريداي ايو اوي تامي ايو جي ديال ويب يولي بيو مولينو مالو داني مالي دو ابي ميدين يومو مالو كينيغا تورو داباري ادو نيري اجينوغا ابي شايك نيدادي تورو اوي نيغا نيالي ما اوغو جودين لوتا لوتا بيدو بالو داني مالي ادي اوغو ديما اوغو تي بيان زياري غو ايو اوغو ليغو بيان بيدو بيبو سيلي دو بيدو نو داني ازابي داتي الوغا بالو لي مولي لي داني ابي اوغو نادو ابي ابي دي اجين زو يمفيا شيكوني دي ابي اجين بيباري ابي بيان شيكورو لي ابي دي اجين منا زازاري اجين لي ابي ازارو زارو ابي داي ابي ناما صوني دي تجين مي اجين دو ابي لوغا دمياري بيو بيو بيدو غو تاني تاني ابي غنا مامي غو سالي ما زادو لما دو إلي ما اي يلي ما چوزرو يدي جالانا بريداي ايو جي تميو بوزايون ناما كا بابشي لالي زوين ခန္ဓာကိုယ်ကလည်းအယိုးပေါ်အကြီးကျန်တဲ့အဆင့်ရောက်တာ။ရောက်သူသားလေးသူ့ဇာတာလည်းညာရင်ထမ်းပြတော့အင်းငါအဖေဒီလိုပဲတပြေးတပြေးနဲ့တောင်းရင်လုံးမပါဘူးအဖေသေးလိမ့်မယ်ငါအဖေကိုဘယ်လိုများတရားပြရပါမလဲ။အင်းငါအဖေကိုတော့တနည်းနည်းတော့ရအောင်လုပ်မယ်သူ့ဇာတာလေးကလည်းဆယ်နှစ်သားလေးပရိသတ်ကြီး။အဖေနောက်ကလာပြီးအဖေအတွက်စိတ်ထဲမကောင်းမခံစားနိုင်ဖြစ်။ဒီလိုနဲ့တနည်းကြတော့ပရိသတ်ကြ
ပြောတယ်အဖေသာအဖေကိုပြောပြစေအဖေဘာပြောမှလဲကွာအဖေတဲ့တာရအဖေအဖေကိုအဖေချစ်တာလဲတာကနားလေပါတယ်အဖေကိုတဲ့ခေါ်ဒီသာသူသာတာကချစ်တယ်ဆိုတာလေးကိုလဲအဖေကတတိလေးထားပေးပါဦးအဖေအဖေရဲ့အဖေကိုချစ်တယ်လို့တာကလဲတာရဲ့အဖေကိုချစ်တယ်လीအဖေရဲ့ အဖေကအဖေကိုတန်းတာပြီးတော့ငိုနေတဲ့အချိန်မျိုးမှာသားကလည်းပဲသားရဲ့အဖေမအိမ်မစားပဲနဲ့အယူပေါ်အည်တင်းနေတဲ့ဘဝကိုကြည့်ပြီးတော့သားမေလိုမှမခံစားနိုင်တော့ဘူးအဖေရဲ့သားကိုလည်းနည်းနည်းကြည့်အောင်လीအဖေရဲ့သားလုံးတဲ့လူကပရိသတ်ရဲ့မျက်ရည်လေးကြာပြီးအဖေပေါင်ပေါ်မှာလှဲ့ပြီးတော့ပြောလဲပြောလိုက်ရောအော်အေးဟုတ်ပါပြီသားရဲ့တိတ်ပါအဖေဘာဖြစ်လို့လဲအဖေဒီနေ့အသားပြောတာလေးနားထောင်ပြီး ဒီနေ့အိမ်မှာလေသာအဖေအတွက်အဖေကြိုက်တဲ့ဟင်းလေးချက်ထားတယ်အဖေအတွက်သမီးမွေးကြီးလေးပြင်ခဲ့တယ်ဒီနေ့တော့အဖေသားကိုချစ်ရင်လေအဖေမေတ္တာသားမေတ္တာကြမှာသားကိုတကယ်ချစ်ရင်သားချက်တဲ့သမီးလေးအဖေလိုက်စားပါသားအဖေသားဘယ်လို့မှမြူလို့မကြတော့ဘူးအဖေကိုတောင်းပန်ပါတယ်သူ့ဇာတာကသူ့အဖေထက်မခံစားနိုင်တဲ့မျက်ရည်တွေနဲ့အဖေပုံပေါ်စီးကြပြီးတော့ငိုလိုက်တာကိုဘေးမှာထိုင်နေတဲ့အဖေ
Lagi mian ini biang biang kita dah. Allah ji mengune la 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 api lame ke api sama mekwa. Ha tu dah dah le biang bo api lagu sway. Ingin la. Beri api di bi dega. Dajah maji macure api uji macure bi. Bila biot mewai matai. Tu api uli. Ayumnya mas jauh lo ngali di jadali di tuan bi. Caja nana ne bi doma api thai. Hari ma api jai dale jadahe. Abhijay dare ngayli ngongbi ilinit nebhi dhabare Abhiyasinne zalu yauta asinne sabu yadwa nephalu bhi dhabare Thamimai ma thai bido tu abhiyo vyoso bido Thamimakani bile bio Eri acheti hou ni dide Pridai bhabhido thamimai li tijaji bido Gaoyin jilai do tu abhiya shidela Thamilu li lane kainiyane samakaini no pridai abhi Hari demi hari lagi api dah sih tenja sih senonga api ga kau inga dinia lima tayne api dah gale hari ni api mian gale hari ni matanya re demi hari lagi bare api ye hari maji bau api ye api mian gale api dah jadi deh hini ne api dah jilove jaja nana depa biro dago cuci dewi dabe lulu salu ya malay api ye अभी मारे ठमे वही माता बेलो वालो बेलो म्योलो छाया माले अभी अभी मजाद म्यादा बेरो मसालो या मामो बाबू अभी ये साबी बापी अभी ये साबी बा हाँ बड़ी दाई ब्योई ने ब्योई दी ब्योई ब्योई सी गोनी बिरो बालो डे माले ठमे बगानी काई सो तो अभी ओगु बीना दो तू दादालिया नगा ले यारे कुना Abis zaman dah zaman, abis dalam zaman itu, kubah dalam zaman, nada biobing kubah dalam zaman. Thamai bagani ya, thamai ni kubah mah dalam zaman boleh cabi ya, bagani bi naja. Kubah mah mau fa biro, abis zali biye, abis mika, abis dah dua juta, abis ko beluma mami makan zaman lo daga lewe, mui majalo abis ko juta, abis zaman zaman, abis mazan zaman zau, biobing goyami. Tu saja si makan bi, oh ngapi? Di ni dah hobi lo, awmi dah, toro kadami, imian tua, ilir dekwa imian jo. Kubah mah mangun ni dek abih, leli doi abih, abih toro moni abih, ilir tau lebau no abih, ilir tau lebau. Ayi gua kailai, tamnya na jilai, tau bi ma awmi ne beri day, kubah le abih aji ba oh. Hari aiga abhi jidonga da amyena pshobjomi lathe thebide aigwa pshibare abhiye. Agulewe abhi miga abhi da yigo moma su lure aigwa go lathe ma labido thebide yami. Abhi dao nija aigo abhi ma dao bene da belo lo dao no miyolo ya male abhiye. Abhi yin dao ba abhi dao bima da dao me ha parida yi aigwa jigo gubo ma dao cha miyami. Tu za da. Kadawi, ngapi ye, pibo ngap, bebaya na holu maya mamu, dani ngapi go, hari doga danya ga, lode dhamma, tiago ngapi ane om, biabi Yesus sama pime, reda ye, sene da tu zada, apie go, panen Yesus sabo sena, tiane Yesus sama ne, imian doa, dani dilo, ema ema zame ne, nilalai da, cahala ro reda ye, ayuba ayija. Tiada orang le, ayuji bauzam, bau ni dek, tadi ko, yuni bi, di lobe amin. Nanti jadu tu dah dah tu ye, yuati mani, papi le soye, noai dek awang tiyo, papi le. Nabiya cojo ini beri day, noai dek awang, dah moji dek noai di lori. Ah, tiada orang le, duri tua ji, he, namiosya kau ni dah, he, kala bauzi tu menewu dah ma, he, namiosya kau ni dah, he, piao piao ni dah, tu dah dah. Luri bahaya dah le mesti, ngajuati dua jiu mama. Ha dua le dua jiu beri day, juati kah luri, oh ha dua diu dua kui jinjo. Bahaya jadi le dia, bahaya malay dah eh tu zada. Nampak seni kui, tu dua dah nampak jauh kau le dah cuci ayi, ada dua jiu wangi ni jadi. Ha dua le jiu mebiya, so tu zada wen dua ji. Tiga ji le dah dua tiga zada beri day. Tahun ten biro nampak cuci ayi soroni, tu zada ajian ya dua, imian bi. Walau lezui, ayah ni tahu ini dah dibongka. Tengah deh dah seni ko, kama cie, biro seni dah mana ini dah ni, ibu ni ko ma bi piana. Luri jah aden do, nuat deh iya nama ibu ni ko cha. Tengah deh beri dah dosa ko bi,
ဒီနွားကြီးကိုစိမ့်မှာပဲဆိုတဲ့မြတ်တွေကိုလေတစင်းနဲ့ရေးပြီးတော့မြတ်ထုံးတထုံးကိုနဲ့အောင်စီးမြတ်ထုံးကြီးကိုမနဲ့နဲ့ထမ်းပြီးတော့မှာဘာလုပ်တယ်အဲ့နွားတီးရဲ့နှုတ်တီးပေးမှာချတပတ်ကရေဘုံတပတ်ကမြတ်ထုံးချပြီးတော့အာရပါရပြစ်ထားတယ်တေယောလုံးကလူတွေကသူ့ဇာတာကြီးဟဲ့သူ့ဇာတာဟင်ဘာလုပ်နေရလဲဘာလို့ကမလဲဗျာ တေယောလုံးကလည်းဒီနွားကြီးကိုချင်လုံးလုံးစုတ်တတ်တတ်နဲ့ပြောနေကြတာကျွန်တော်လည်းမြင်မြင်ချစ်လိုက်တာဗျာဒါကြောင့်လေကျွန်တော်နွားကြီးကိုချင်လုံးလုံးမြတ်ကျွေးပြီးရေတိုက်မလို့မေးတိုင်းနွားကြီးကိုမလုံးနွားကဘာဖြစ်ဒီကမှနွားရှိလားဟောနွားဆိုရင်တော့နားလဲပါနဲ့နော်အဲ့တော့မြတ်ကျွေးပြီးရေတိုက်မလို့တေယောလုံးဟဲ့တာသူ့ဇာတာ น้องก็ตีนี่ล่ะลิแห่เนี่ยบ่รู้ไม่ซ้าบิยีตอกมะเนี่ยอู้จองๆเนี่ยอ่าอดอโตอ่ะอม้าโตอ่ะเนี่ยเปียจนเราเตยวาลงอ่ะเนี่ยตู้ฉิดตาตีเลยลิจนเราเล่ฉิดเลยลิจนเราอ้าลงฉิดมันตีတော့ပြောမရဘူးလीသူပြန်ရှင်ပြီးတော့စားရင်စားမှာအတော်ရမပြောနေจนเราတော့จ้วยมาပဲဟဲ့ตีတယ်น้องอ่ะရှင်မလားเอ๋นี่ငါတို့อ่ะนี่อภิเวยุจ่องมุจ่องဖြစ်နေအောင်မနေလဲยุจ่องมุจ่องဖြစ်နေတာပဲ อ่าบาเปียวเปียวเปียวจินโนก็တော့จ้วยมาပဲဆိုนัวကိုလေနှုတ်သီးပုတ်ပြီးนัวကြီးတေယောလုံးကိုတိအောင်တောက်ပြလိုက်စမ်းမှာစားပြလိုက်စမ်းမှာဗျာအဲ့တော့တေယောလုံးကဘာဖြစ်လဲဩသူ့အဖေတင်မဟုတ်သူ့ဇာတာဗာယူနေတာပဲအဲ့တော့စိတ်မကောင်းတဲ့လူကြီးတွေကတတိအိမ်ရှိကိုသွားဟာတတိတတိထွက်ကဲမဟုတ်တတိထွက်ကဲစမ်းမှာဘာလို့လုံနေလဲအဲ့ဒီအချိန်မှာပြိတ္တန်တတိကသူ့အဖေကိုလွမ်းလို့ကလထိုင်ပေါ်မှာငိုး
جامو بابو دتيا رو أفيزورا خان زاجا ديبين بيدو دلوي بيني نا جنورو نالي باري جمارو نالي باري تالي دوزادا بيجينوا ألو يوجا موجا ني بيدو هذاني بريدا إيداتي رو أفي بيكام آجنو دا باقيزا يو أماني كم يارو بالو ألو بيوراني هذاتي داريا شيء جامو بابو أчинيني بيه بابيلو ينيا داني أدالي تي جنوا هاكم يا جنو دا ألو بيوراني อมรีตะทีกูมาอโบรีบยอมเลยว่าရှင်ตายูโลตีได้นัวดอกเมียจุ้ยยีได้นี่ล่ะปัญญาเนี่ยปริตัยบยอดตัวเราตะทีตะทีตาอ่าที่กองบารีลุ้นนี่แหละไม่ติดซ้อๆรัวอมรีตัยเมียยีไม่ได้ไหนเนี่ยตะทีเมียยีไปยောက်ตัวมาไม่ติดบะโซก็เปียก็ยาวุราดิโกปีโหมาลูเนี่ยแหละแจ่นี่รอหาอดินโตๆๆๆอเสียเปียยินเนาะตูต้วยด้วยเนี่ยตูอ่ะเบยหน้าย่อตูซาดาเนี่ยนอกจ้อเต้เนี่ยโหยောက်ตัวตูซาดาถ่ายมีนัวจุ้ยนัวโหเมียเนี่ยยีเนี่ยจ
ตุ๊ดาดาเลยมิตาตุ๊ดาดาบาลุนี่อ๋อภีไล่ล่ะเด้หม่อจีพี่တော့เอ้ไม่มาลุนี่บาลุอ่ะมะเลยอภีจีบ่าวนวายชิเสียกาวไล่ดาเนาะเอ้ชิเสียกาวนี่เตวาลุนี่ชิเด้อภีเอ้หุบเด้อูไม่บาลุนี่ดาเลยบาลุอ่ะมะเลยอภีดาจีจีอ่ะตารุเอียนขัดล่ะดาทีเมียก็ต้าเยยดาดาอะต้านวายอยู่ชิโลเมียจุ้ยพี่တော့ยีได้นี่ดาอภีเอ อ๋อคัดได้ก็ไม่นัวก็ตีนี่บีนี่ไม่ตีดาไม่ตีอูล่ะตีได้เลยอภิเฮ้หาตีได้นัวเมียซ้ํามะล่ะยีต้องมะล่ะกว่าเมี้ยวดาจองเตวาลุงอ่ะยูนี่บีโลပြောတာอ่าอภิเฮ้เนี่ยยวนหลูดิပြောတာช่อပြောนี่เมียมีจนเราจิตมันตีดีนัวอีถ้าซ้ําให้ซ้ํามาดิอภิเปียวโลยะมะล่ะไอ้จะมาปริดัยตะทีอ๋อเตวาลุงပြောดาหุบนี่บีงาก็อภิเฮ้ขันษาจะตอกาตัญญะนี่จองบะลุมะนี่โลไม่อยากอ๋ออยู่เดียวโลผิดนี่ได้อะเชิง งาตาลีก็เลยบ่รู้เนี่ยผิดตัวดาบาลิงโซเรอดุยก็นิสสะเนี่ยอาคาอาเองก็เลยไม่ရှိတော့นี่ขันษาจักก็ไม่ทิ้งไหนเนาะตะพี้ตะพี้เนี่ยดูก็หยุดไปคุยจะตัวไล่ตุสาดานอกจ้อเลียเนี่ยอภิก็คว้าไปแล้วผัดแย่ลีโลผิดตัวไปแล้วไม่ရှိไม่อาลีเนี่ยอมรินทาเองเทวาลงก็ပြောนี่ดาอภิก็กักกะละญิ้นไปแล้วอภิตาอั่วญิ้นแก่เด อภิธากะตะเก้ก็อภิธากะอายุนี้เดียวโลลงนี่ดาเพียงเนาะอภิเมโลลงขันษายะมาเลยตายเองตายเองตะโลกะลงมาอภิเตตวาโลเบลุมะไม่ผิดได้เนี่ยมีอภิเยบวชมางาตาลีกะว่าไอ้นี่โลผิดตัวเองอภิบวชเบลุเมียอัตถะชิงเวยะมาเลยตายเองใช่ๆงูพี่တော့ပြောလိုက်တာปริตัยบะลောက်တော့งูไล่เนี่ย ตายเยบะคงเนี่ยอภิเมซีเนี่ยก็ตื่นท่าတော့ดิญาติเยนี่ก็ปะตะบะคงหมอมาไอ้นี่นี่ชวนเนี่ยงูတော့ตาลุเตตุสาดะใส่มะกองอภิอภิเยบาลุงูราเลยอภิอ่ะฮะเมอะอายุลุเตอโลตายเย
Tidak nuah belulum ya sahmle yidam lekwa. Eda mengan nuah mijui yidai do diwalunga le me ayulo biodalu. Mengan le dek ayulo go lo ni dami. Ah diwalunga biowi biobasi li. Abi abi ada tahu alu mabione li. Mabiolo pi malah aku dami ayulo de alu lo ni dami. Papi lo dong pi. Ha tidak nuah gua belulum ya sahme belulum yidam le me ada ayubo. ไอ้เราดูซาดาบริได้ดูเย็นเนี่ยมาเก่งท่าเลยอภิวเตียบยาเมสุเรขยุจันนี่ต้องชาดอมเองโอ้ด่าส่วนอภิเย่เทวาลุงอะไรตาโกบอยู่อภิเนี่ยบอยู่จีโน่อภิฮอดีนวายีตีเรศุวิเมลุจูเลกไกลุยาเรอมีเลกไกลุยาเรโบเลกไกลุยาเรอโกโลซานุยาเรทีนวายีตีเรศุวิเมลุอภิเย่อโกโลซานุยาดีดี อโกโนสันโนยาดีเดนีนัวโกตากามยาจุยโรยีได้โรเทียวลุงอะไรอายุโรเบียวเนอภิกาเลอายุโรเบียวเนอภิตีเดนัวมยาจุยโรยีได้โรอายุโรเบียวเนตาอายุรามอบูยุยยูอภิยูนิดาตาตรีทายามอบูอภิตรีทายามาอภิไม่ได้ประตูยูเรลุเบียวประตูตรีทามเส้นอะไรเนอภิเด หอยน้อยยิ่งมาบุญเนี่ยไก่โนยาดีเนี่ยอภิเนี่ยไก่โนยาดีเนี่ยจูเนี่ยไก่โนยาดีเนี่ยอภิอภิตายะอภูอายุเรามาคุเรามาเทปิดาโลมีนโลเรามาจีโลเรามายาโลบุเอร่าก็อภิอายุเราจีโลไก่โลมายาโลเนี่ยกูว่ามาอภิกาสามเอ็ดเมื่อปงจุยต้องเมื่อไอ้ใจนี่เนี่ยสิโรอภิตรีทายะมังอภิยูนิดากะอภิอภิเมตรีทายะไรสัมมา อันนี้ไม่ยอมบริได้อภิโกตาลีไม่ยอมเลยนะตาบ่มาเช่นโน่เนี่ยตาโยเซนเนี่ยลาเลยเดอภิชัดเจนบริได้มีลูกมีสามอยู่ตัวบิดอันนี้ตัดที่เดียวตัวชีวิตมีข้ออ้างนี่เนี่ยตาลีอุปภาบิดอันนี้สาวๆก็จ่าเรียนมีอีกวันนี้ลูกตาลีอายุลูกอโคขันยาลูกอากูจ่าดอันนี้ตาลีอุตัยภาบิดอันมันลีตายเอง หอยลอกไก่เรามาชินเนี่ยตั้งเอาเยรนาตมีเลยมารีโกพยาเชียงกรมยาจีกามีบาร์เดอดีญาซาอดีญาตาเรอดีซาดาตาสุเรตโมโกงาตาลีมยาโคเกตละเอามียาบาร์เดตัวไรดาตาเย่ไม่ยอมมาอภิตรีกับบีฮูดาโมอภิตรีเรลโลเนวิโดอายุยี่เดียวโลมาเอมาซาเบเนนีลาเกดา หอยงาตาลีเฮสกาดข้องงาอภิโกตติริกบิดอลันยาวอมาบอบยานลุดเนบิไลปาบีตายจิสุเดนไลดาทบสีกวยเดกามีดาวมีเลียงโอลีเดเชะวิไลดาเนพกันเนยิงดาตโลบาเบมีอภูงายอภิตีเรอจีเนกามไอในมะซาในดมัยมัยตะทวีดวีเน อายุยี่เดียวลูกตัวก็มีดาวดีอารมณ์ขันยาดีอภินันลุงดาเรก้าตัวก็มีดาวมีเลียนยิ่งโง่งาตาลีเอดีสกัดข้องงาอภิโกยิ่งบีไลดาเนอดูรูบาเบตายเองโอ้นี่สิลามีบุลาวนี่เดอภิเอตัวก็มีดาวมีเลียนยิ่งก้างาตาเอดีสกัดลีก้ายิ่งบีไลดาเบไม่ได้อภิลันยองบ่ยาวตัวละไม่ยาวตัว แต่โน้นโน้นสุเวนีอภิธีตัวเนี่ยต้องการจะยังต้องการยังยี่อสุขานิยาเรอภินันลุงดาเรก้าต้องการสุเรยังยี่ก็เลวเองฮอริงาตาลีก้าอภิยังยี่ก็สวยบีโร่นุบีเลยดาวาเบตายตายอภิธีรียาบีงาตาลีบีโร่อัมมาเมอภิธีรียาบีลาลาลาดารุอภิโร่อิมยาจัซูเรบรีได้ชัดเจนตัดที่ยาตัวละไม่ยาตัวเปิดดูบีโร่เรสกันเด็กคน ยี่ปัญญิวละมีว่าก็กลับลำย้อนไล่ดาลาลัดดุยจ้าจ้าดัมมานเนจิสุสไลดาตัวไอเดมาตั้งเงี้ยตั้งมีเงี้ยดิบาลีเมตัวดอดูดาวนารีจ้ามีบารียาปิญญาอีมันจะเดี๋ยวลีดานเอามาเอานารีมาชิวละเสียดาจอมเวดีเลเรงานีดีดานตั้งมีกฎขันเนี่ยเพื่อดียาเอาปิญญาดิเต็มบีโคดเดลาร์เรปิญญาดิเนี่ยเดี๋ยวว่าจิจิเจเจมีบานนับบาดาวมาปิญญาเนี่ยตั้งมีดิมาชิวละ มาเลยอย่าบูบริได้มีบ้านนับบ้างก็ยิ่งสีเนี่ยจิสุสับปีบุลุอัตตะลุก็เราอดีญะบ่ฮู้ตัวเดิมมาสีเดียวมีบ้างก็อดีญะเพื่อธรรมะล้านยองนี่บ่เลยเต็มปีบุมาเลยละรู้เลยอะไรที่ยี่จีเลยเนาะดูจุดอะไรสีเลยล้านยองบ่ที่เนี่ยกักกันล้านยองด้วยดามอยู่เลยรู้ยามมาละ
Miyahu, aku tu dah dali, abe aku dacia sudala. Sekarang kau ni sini ni, nuansa itu, miyajuilo, yedailo, naga, ayulo, biayen, nada di kaya mama, abe di kaya ma, abe weh yuni dah pilih me, babilo le, ayura makain, kain gue mayare, gurega abe aku, cuitai nilo sura, segelung ni di, thamal nanyang jalan maja. Ajang ajang juli ni, bila aku, erilo miu thamal ni le. Jesus sedat de, nada mili, cibok malu la. Ha, taman ya beri day, biar ini jala, jila, ngola, ayuri lo, macam ni mula. Ha, dulu taman lo, biar biar we, ini biar doa. Tapi, biar dia bi, jemu cume, ada, biar sama dong me, yo zowi ya beri day, kalau day mau day, abi, tak kunci dia, abi ka aguma, dadi beka dia, abi lo taro, lo ya me, lo ni ni. Pioja uzu apiye kanali tampilali nada umbiwa oh ne, perihal itu zada, sozwa biasa apiya di bawah datiu pioje sekarat tunggu ne me, piang biro pioja, perihal piang pioji kuna sekarat tunggu apa ne, tahu ni? Wah, mian zani dah mesti. Perihal ini lagi so, syadole madui naiba, jadole mami naiba, ngadole dani dceiba. Abi mama cima le kongji suri goti le dua jam. Abhi lo bogo lo gai ma shajan lao shah madwi nai mu sura le dake tabawa amma baabe Shajan lao shah madwi nai ne abhi e khunji suri go chajan lao jah mammi nai na le tabawa diya baabe Toto abhi ne taro abhi lo lewe abho lo we khana ngabayu na diya go ya dhara pide dwa jyao Nga lewe du lo khana ngabayu na diya ya dharo du lo ti jin sura lango toya ome Nga adwa, tijye adwa, maddi gine ka piyen sembo ludi de surali go daru abhiro ka daddi ka piyen, maddi gine piyen bo ludi de abhiro tiyo ni ne maya bo. Hola mola. Vrita hai, nga dole dani de chen ma sura ka be achen, be ni, be la, be yalo, yalo yala. Hello, dani de chen dwa, do ba luk tha bo lo. Biasa dah boleh, belum biasa malay. Pemudian nama biasa jo, tu adua le, senje ko adua le, biasa. Aku tu adua jo, ko adua jo, senje bibi le. Aku dua berita, belum biasa malay, panek biasa malay. Hah? Panek biasa? Elle, kadi di be. Di ni amam ya sahabi yang agai mazat dah wujud biro di bawah tadiu biar ni dekara tadi ni hari bawah orang tu zada tu abingo khore dia dai me ngabia mingo sabido hobi bami melebe madige kala lima bejin dima madide kala lima mie tandra kayi adwale piensen tuare boku cipu luarie ya ma Malah bahaya, dewi do, piama membahaya, belu piama mesura, hobi bahaya, tiap malu ulah. Perihal labi do, memere, pujane dana ne piama, pujane tila ne piama, pujane mimya de, bawa na gudo babi do piama bahme. Hola mola. Do aloni perihal, ngalat dani, dia lan, tuaya malu, senye bi. Ngāma pshūsene dhāna kūdhori palau ngā pyūthāke bībīne Tī ngā adwa apokāng dhāna kūdhō palau yā bīne Tati thāyē pyūnebō pyūnebō malau ula Pratāyē pshūsene dhāna ne pyūnebō lōdhro pshūsene dhīlā nele pyūnebō malau ula Dhāna ne dhīlā lauli nele yadā lō mōpāpūre Madhīgē nega tīnī re dhavādhīyā gō tī āo Pratāyē pshēchēm pyāchēm gō tī nāyne Mujjian tujjian goti nai ne Vipatana bhavana diyane Piyama dalayin piyaya yaupa me Pridai bhagu dhoti piyama ne Eri ma tathiyo E dhagada tathiyo
Pusene danane bima, pusene tilane bima, pusene bawana dialine bima. Mingo ngabia, bawana diane, belu bia mesura, hobby me, sobido, piaga, holaida. Dokande wumaga, what dandana, the mudio bawi, niro donama nibana, bago, logo, daro, mado. Nagara the tea. Bondong ba ma da yom yam yane bawari bawari pipi niyada di edago dukha desa lu kobari. Redai bawakana yi yada ro ba desa yi yalai dale. Odo a lo ye kana go yi di desa zagane dyoyen ba desa. Dukha desa zrago bain bain cha jane mamang ganga ne ye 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 pyo bido tibo malo ula. Pray to Alo Yarada Badisa Pabilo Togadisa Lo Korale Togadisa Sierra La Chana Sierra Mandiaji Be Dokana Guya Baide Lakana Ago Hori Gora Palemo Yavda Danai Doza Gamanish Danai Ne Mini Lise Shibi Sodo Taine Ayada Ne Ago Yada Dudila Oh, my dear. Niva, believe it, Bunyang Lala, Bogong Lala. Bunyang Lala. That's why I'm saying, Bogong Lala, Bunyang Lala. Bunyang Lala, Bogong Lala. Amanda, you're a Luri. Did I ever drum it? The Dong Wesu, the Dong Zuri. Hurry, take a man, you're a Luri, Bob Bazi. Line Luri, the Dalon Sudi, did it on my Bob Bazi. Ne. Yo, Bunyang Lala, Bogong Lala. I suited a child. Pray, Doga desires to be a media, Ludila. Kogorango, a good and I well out Tainada, Pray, Pony Anna to the Pina, and Twabi Ginibia. Oh, that's why I'm reading. Doga desalo, Titabo, Malula. Doga desalo, Tibimano, Lugensia, La Malugen. Oh. That's why Eddie Doka disabled a Kana Goya, Moboga, Jada, Lara, Nadavanga, Panzenida, Laka, and Jaune Pila. Hori Doka disabilla, Boa Kana Yavoya, Adwa, Boa Bomyazoga, Kanyi Lare, Dana, Diajo, Pilara, Pide, Adwaja, Breda, Dana, Gado, the Mudia, Disa, Luke, Kobani, Breda, Danadi, Badisa. Any dana, the Muria desa, Boa Bom Yazuaga, Galano, Agu, Boazore, Kana yi Yalaida, Batisane, do. That's when Doga desa, Kana yi di, the Muria desa, Dana Mashivene, Yamana. That's when Doga Pilana, Baduja, the Muria desa, Bane, Dana Bredai, Hori Pony diawego, Akemino, Yon Domelo, Ponygo, Dana Galaida, Agu, Batisane, do. บาเทศาเนี่ยတွေ့ပြီးရင်ခေါ်တော့မယ်ပြိတ္တာရေဘုန်းကြီးကားတော်မတူဘူးကောင်းတော့ကောင်းတော့ညောင်းတော့မခေါ်နိုင်ဘူးသူ့ကိုကောင်းရမယ်ရတဲ့အပြစ်ပြောမယ်မနေ့မှဘုန်းကြီးငါလာနိုင်မယ်မထင်တော့ဆွေးလင်းရမလားဗြိတ္တာရေဘုန်းကြီးတဏ္ဍာကလိုက်တာနဲ့ဘာသစ္စာနဲ့တွေ့အဲဒုက္ခသစ္စာဟုတ်လားအဲ့တော့တဏ္ဍာဒီဘာသစ္စာတဏ္ဍာဒီဘာသစ္စာ တဏ္ဍာတမုဒိယသစ္စာဘဝရတော့အခုခန္ဓာမရဘူးလားခန္ဓာရတော့ဘာသစ္စာတွေ့ဒါဆိုရင်ဒုက္ခသစ္စာမစင်းရဲ့ခြင်းမှုဆိုရင်အာစင်းရဲ့လွတ်ပါစေလွတ်ပါစေလို့ဆုတောင်းမလားတဏ္ဍာမရှိအောင်ကြည့်ရမှာဒါကြောင့်ဒုက္ခသစ္စာကိုပိုင်ပိုင်ခြားခြားနဲ့ဒုက္ခသစ္စာကြီးရဲ့လို့အမှန်တိုင်းသိဖို့လိုပါတယ်အဲ့ဒီဒုက္ခသစ္စာဒီတဏ္ဍာတမုဒိယသစ္စာကြောင့်ဖြစ်လာတာလို့ပရိသတ်ရေတမုဒိ
أودنا ميدا ميالا بيدا ميالا بلالو يابل تناري ميدا ليدا بريداي داوني تي داوني ساملا داوني سانا بوجينا بي بوني ساملا بوني لمسان بريداي تناري دروميالي بي بو دغاي مدويدو دغاماي غاب شيلاي دغاي بوما تاري دنا مجيولا لنو أبينو بيشوك دواني من غصي طولابي بريداي ها بريداي دادمي دي إيجا ملادو دادمي بوما ميباغا تاريت دانا
ตนาตนาตนาริปริตัยฮ่าอกုံลงโอเอ็นไตดาสีนี่ชวยเรียนงวยเรียนตัชชีตาตมีซวยเมียวสนิเขมอกုံลงปริตัยตนาริสุถาไลดาตนามะยาวโนยายกบามาฉันตาเลยเทมาบ่ปานได้อูล่ะยาวมะล่ะยาวเหยอเวเมลูสิเมเทนล่ะจม่าตมาริตนาริเมียนนูบาดอเวจาซะมาช่อซีบีบาเมซะหัวเปียวเลยเมนิตนาเนงะตนางาโกรองเนมาอะยีจันนี่เนี่ย โยมมาบ่เอ้อปริตัยทุกขทิศาโอ้ปัญญัญญาทุกขทิศามาติยะเมตมุติยะทิศาจ้องโนติยินไอ้ตนาตมุติยะทิศาโกเปญยะมาล่ะมวยยะมาล่ะถ้าอย่างตมุติยะทิศาโกเปญจะบาเนี่ยเปญนี่เนี่ยตมุติยะทิศาเปญผู้ยันด้วยดีใจสู่ต้องโนเปญโนยะมาล่ะมรรคทิศามรรคเห็นสิบอมัตติยะที่มรรคทิศามีบาบีอีห่อ သမုဒိယသစ္စာနဲ့ဒုက္ခသစ္စာကိုင်ညင်နဲ့ကိုင်ညင်နဲ့ဆိုလို့ရှိရင်မဂ္ဂသစ္စာနဲ့ဟောဒီယာဒနဲ့ခန္ဓာ၅ပါးယုံနာတရားကိုမင်းမဂ္ဂင်၈ပါးအခြေခံထားမဟာတတိပဋ္ဌာန်ရနဲ့ရှုမှတ်ပွားများမှသာလျှင်အဲ့ဒီတဏ္ဏမြာယာကနေနေယာကပါပါယာကကုံသွားမှဖြစ်တယ်ကွာဒါကြောင့်ပရိသတ်ဤမဂ္ဂင်၈ပါးအမြတ်တရားကိုမညံ၄စင့်ဖူညာ၄စင့်ဆိုင်အောင်ပွားရင် มรรคทิศาโลขอบาดิบาทิศาอีโรปริตัยมรรคทิศาဆိုတာကတိယုံတိယမှာလက်တွေ့ရှုမှတ်တရားရှာဘုသူကိုမှာဒါဆိုရင်ပရိသတ်ဤဒုက္ခทิศาကိုပိုင်ပိုင်ခြားခြားနဲ့ဒုက္ခทิศามันတိရပါမယ်အဲ့ဒီဒုက္ခทิศาဒီတဏှာဆိုတဲ့သမုဒယทิศาကြောင့်ဖြစ်လာတာလို့တဏှာရဲ့လက်ချက်ကိုတိရပါမယ် အဲ့ဒီတဏှာကိုကုံသွားအောင်ဆိုရင်တော့ပရိသတ်ဤမဂ္ဂင်ရှင်ပါအခြေခံဓမ္မသတိပဋ္ဌာန်တရားနဲ့ဟောဒီရထားတဲ့ခန္ဓာ၅ပါးယုံနာတရားကိုဝိပဿနာရှုမှတ်ပွားလိုက်မယ်ဆိုရင်မဂ္ဂင်၄စင်းဖုန်ညာ၄စင်းရတဲ့အချိန်မှဖြင့်အဲ့ဒီတဏှာပရိသတ်မြူမုံလောက်၄တောင်ကျန်အောင်မလားအဲ့ဒီတဏှာကုံနေနေမဂ္ဂင်ရှင်ပါစိုက်တဲ့နေသည် မဂ္ဂသစ္စာပြီးပြီဖြစ်တဲ့အတွက်ကြောင့်ကိလေသာတဏှာကုန်တဲ့အချိန်မသိသေးပေမဲ့လို့ခန္ဓာအကျွင်းရှိတဲ့နိဗ္ဗာန်ချမ်းသာရမသွားဘူးလားအဲ့ဒီနိဗ္ဗာန်ချမ်းသာကြတော့သစ္စာနဲ့ပြောတော့ပရိသတ်ဤနိရောဓသစ္စာလို့ခေါ်ပါတယ်ဘာသစ္စာနားလေလား ဒါဆိုရင်ပရိသတ်ရေနိရောဓသစ္စာနိဗ္ဗာန်ရဖို့ရန်အတွက်မဂ္ဂသစ္စာမပွားဘဲနဲ့ရမလားမဂ္ဂသစ္စာပွားဖို့ရန်အတွက်ဟောဒီရထားတဲ့ခန္ဓာကြီးဟာဒုက္ခဒုံကြီးမဟုတ်ဘူးဒုက္ခသစ္စာကြီးလို့ပိုင်ပိုင်ခြားခြားသိဖို့မလိုဘူးလားသိမှဒီပေါ်မှာလက်သေးတရားခံရှာတဏှာကြောင့်ဒီခန္ဓာရတာဒီခန္ဓာဟာတဏှာမရှိရင်ဘယ်တော့မှမရှိဘူးလို့သိလိုက်တာနဲ့တဏှာဖြစ်တဲ့သမုဒယသစ္စာချုပ်
သာဇဝင်ပြိတ္တယီဒုက္ခသစ္စာကိုပိုင်ပိုင်ခြားခြားနဲ့သိပါသမုဒိယသစ္စာကြောင့်လို့သိရင်ဆက်ပြီးတော့ပယ်လိုက်ပါပယ်တဲ့အခါမှလည်းမဂ်ခင်ရှင်ပါအမြတ်တရားအရှိခံထားပြီးတော့ဟောဒီတဏ္ဍာဇဝိယခန္ဓာ၅ပါးယုံနံတရားမှာရှုပွားပြီးတော့ပယ်လိုက်ပါလို့အဲဒီလိုပယ်လိုက်လို့မဉ္ဇဉ်လေးစဉ်ဖုန်ဉ္ဇဉ်လေးစဉ်ရရင်ဖြင့်တဏ္ဍာခသိအကုန်ကြီးတော့နိရောဓသစ္စာနိဗ္ဗာန်ချ
อโหสากรุณาสีตวามิตรอาภิเมญจารอมูไลบาบีตะที ပရိသေရှင်တော်မြတ်ဘုရားကလည်းပဲဟောလိုက်တာသစ္စာလေးပါးအမြတ်တရားကိုလက်တွေ့ရှုပွားဖို့ဟောလိုက်တာတတိလည်းပဲတတိလေးကပ်ပြီးတော့နာယမမှန်ရင်နာလိုက်တာမနတ်တုံးစီကရှင်တော်မြတ်ဘုရားရွှေညံတော်မှာပေါ်တယ်လို့ပဲဗျာတတိဟာသောကတိပြင်းညွန့်ယုံတာမကမညာ40ဖူညာ40နဲ့ကအောက်ဆုံးကသောတာပတ္တိမညာဖူညာဆိုင်တဲ့ သောတာပန်အဆင့်ကိုရောက်သွားတယ်ပြိတ္တိတတိဘာဖြစ်သွားပြီလဲမနက်တုန်းကရှင်တော်ဘုရားမြင်တော့အတိုင်းမြင်တဲ့အတိုင်းပေါ်မသွားဘူးလားအဲ့ဒီအခါကျမှတတိဝမ်းမြောက်လုံးတော့ဩဂျေဇူးကြီးမလိုက်တာဖရာအရှင်ဘုရားရဲ့ရွှေညံတော်မှာပေါ်လာတဲ့တပည့်တော်အခုတော့တရားရဲ့ချမ်းသာကိုရပါပြီဖရာ
ဒီတော့မှာရှင်တော်မြတ်ဘုရားအေးတက္ကရာတော်တတိငါဘုရားအဲ့ဒီဟောကြားလိုက်တဲ့သူဇာတာဇတ်တော်အကြောင်းကိုပြောမယ်ဆိုရင်အဲ့ဒီဘဝတော့ကသူဇာတာသူ့အဖေကိုဂျေဇုဆံဟောခဲ့တဲ့သူဇာတာတတော်သားလေးဒီတရားပုဂ္ဂိုလ်မဟုတ်ပါဘူးငါဘုရားရဲ့အလောင်းတော်သူဇာတာပဲဖြစ်ပါတယ်။ အဘိဝတ္တရားဟောလိုက်တာစေနေသားလေးနဲ့တော်လိုက်တာလို့အောင်းမိလိုက်တာပရိသတ်ရှင်ဇတ်သိန်းတော်သူဇာတာကဘသူဖရာလောင်းမင်းတဲ့အဲတော့ငါတတိအဘိကိုသူဇာတာကဂျေဇုဆန်လိုက်တယ်လို့ပါပဲဟောရီစေတော်ရှင်ကြောင်းတော်မှာသရင်သုံးနေတဲ့ငါဖရာနဲ့သားတော်တန်ဃာတော်အရှင်မြတ်တွေကိုဆွမ်းသင်္ကန်းကြောင့်စီပြည်စီလေးပါးနဲ့ထောက်ပံလူရန်နေတဲ့မင်းတို့ရဲ့ဂျေဇုတရားတွေကြောင့် ငါဘုရားကလည်းမင်းကိုလာပြီးတော့ဂျေဇုဆက်လို့ဟောပြီးတာပါပဲ။မြတ်စွာဘုရားအဲ့ဒီလိုလေဟောပြီးရောပရိသတ်ရေဖရာရဲ့တန်ဝန်ကြီးမသွားဘူးလား။တတိလည်းပဲသောတာပန်မျက်နှာနဲ့ပြုံးပြုံးကြီးနဲ့အငိုမျက်လုံးကနေအပြုံးမျက်နှာကြီးရသွားတယ်လို့ပရိသတ်ရှင်တော်မြတ်ဘုရားလည်းတတိတရားရပြီဖြစ်တဲ့အတွက်ကြောင့်စေတုံရွှေကြောင်းတော်ကိုချမ်းမြမ်းသာသာနဲ့ပြန်ကြွပါပြီ။ ဖရာဘေရောက်သွားပြီနဲ့ပရိသတ်ရေဘုရားရှင်လေးစီတော်ကြောင်းတော်ကိုကြွသွားတယ်လို့ဒုပရိသတ်ကိုလည်းဘုန်းကြီးတို့ဟောတာဂျေဇုဇတ်တရားဟောပြီးဖြစ်တဲ့အတွက်ကြောင့်ဖုံဖုံတို့လည်းပြုံပြုံလေးနဲ့ပြန်ပရစီတော့ဗျာအာလုံးကိုယ်အတွက်လည်းစင်ခြင်းမိဘရဲ့ခန္ဓာအတွက်လည်းစင်ခြင်းမိဘနှစ်ပါးတက်ရှိထင်ရှားရှိသေးရင်မိဘနှစ်ပါးနဲ့ကိုယ့်ရဲ့တန်ត្រာခရီးအတွက်လည်းပဲ အမြင့်ဆုံးဝိပဿနာနဲ့ပြင်ဆင်နိုင်ကြပါစေပြင်ဆင်တဲ့ကုသိုလ်ရဲ့အစွမ်းကြောင့်ဒီဘဝလည်းချမ်းသာကြပါစေသံသရာမှာလည်းလူချမ်းသာနတ်ချမ်းသာပြမချမ်းသာကနေနိဗ္ဗာန်ချမ်းသာတိုင်အောင်ချမ်းသာမျိုးစုံလွယ်ကူစွာရကြပါစေကုန်တော့တည်း ဒေသိတံသုဒ္ဓဗုဒ္ဓနာသုနေတဝါဓမ္မဒီသနံအဘိနန္ဒနာစိတ်တေနသာဓုသာဓုတိပါတထာသာတောတရားနာလာကြပါရဲ့မြာဒဂရမပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည် သုဒ္ဓဗုဒ္ဓနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသောတ္တဗျာဗျာကိုပြီးစွမ်းတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှဒေသီတံတဆင့်ခံကားဟောကြားအပ်သောဣမံဓမ္မဒေသနံမိမိတို့ရဲ့မိဘနှစ်ပါးရဲ့ခန္ဓာငါးပါးယုံနံတရား မိမိတို့ကိုယ်စီရထားတဲ့ခန္ဓာငါးပါးယုံနံတရားတို့ရဲ့မမြဲတဲ့သဘောတရားကိုလည်းဆင်ခြင်မိအောင်ဆင်ခြင်ဖို့ရန်ဆင်ခြင်ရင်းဆင်ခြင်းနဲ့သိခြင်းတရားနဲ့မတွေ့ခင်ကာလလေးမှာအမြင်ဆုံးကုသိုလ်တွေနဲ့ပြင်ဆင်ဖို့ရန်လည်းပဲတတိပိလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုတ်တည်နာကြကြကုန်မြည်သည့်ဖြစ်၍ အဘိနန္ဒနာစိတ်တေနလွန်နှစ်သက်ရှင်လံဝံမြောက်ဝံသာပိတိဖြာကြကုန်လျက်အဘိနန္ဒနာစိတ်တေနဟောရီကိုယ်တော်သူလည်းပဲဒီကနေ့ပြန်ရင်တဏှာဤခွင်လောက်တော့သူเจ้าကိုမောင်းရအောင်မှာငါတို့လည်းပဲအစိုးရတဲ့ကထိုင်ပြီးတော့အိမ်ပြန်ရင်နောက်ကြအောင်မှာဒါတော်သူတိတိကြီးနဲ့သူလည်းတသက်ငါတို့လည်းမညောင်း တို့တော့တို့တို့တဏှာကြီးကြောကြောလေးခေါ်ပြီးတော့ပြန်မာတော့လာမပြီးနိုင်မစီနိုင်တဏှာကြီးခွဲကြောလေးစံငါးမိနစ်လောက်တောင်ဟောလိုက်တဲ့တော်ရင်တို့တရားလေးရှိတဲ့ထင်းစီတဲ့မှာမကြီးမလင်းနဲ့မေစီမခေါင်းကြီးကိုတော့ရတရားဆိုင်ပုံများတွေ့ရင်တော့နောက်ကြရင်အစောကြီးဖြုတ်ကြမယ်လို့ခတ်စိမ့်စိမ့်အတွေ့ကြီးနဲ့များပြန်သွားကြရအောင်မယ်ဆိုရင် ပရိသတ်တရားကလည်းရှိတာကတော့ရှိတာမှန်ပါတယ်သို့တော်လည်းပင်ဒီတရားတဲ့တဏှာကြီးခွဲဆိုရင်ပြီးရမယ်တရားဆံဃာမင်းလေးလောက်ပို့သွားတာဘာကြောင့်လဲလို့များမသိခြင်းမူလားသိခြင်းမှာပေါ်ဒုတိယနာပရိသတ်ကအဖေကိုရေတိုက်ပေးဘူးသလားခွန်ကျွေးဘူးသလားနှိပ်ပေးဘူးသလားမင်းရင်တရားမှလုပ်ပေးတယ်လို့ပြောတာမှပါတဲ့အတွက်ကြောင့်ဒီလောက်တောင်ဆိုတဲ့လူတွေကိုငါပြီးအောင်မဟောရင်
ဘိဗာနဘာကိုလုံကျွေးခြင်းစိတ်တွေပေါ်မှာမဟောရင်ငါတောင်းမကြည်နိုင်လို့ဘူးဆိုတဲ့အတွေးတွေဝင်လာတဲ့အတွက်ကြောင့်စုံစုံစီစီနဲ့အပင်မခန့်လို့ဟောရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်အော်သူဟောရင်တနိုင်ဝင်လောင်းနဲ့ပြီးနိုင်တဲ့ငါတို့တွေအဲ့ဒီလိုကြီးလုံလိုက်လို့ဆံကမနစ်ပူသွားတာပါလာရင်လို့ ကိုယ့်အပြစ်ကိုမြင်အောင်ပြန်တွေးပြီးတော့ဘုန်းကြီးကိုပဲမျက်စောင့်ထုတ်ပြီးအတင်းပြောဖို့မစင်စားပါနဲ့အချင်းချင်းကားပေါ်ရောက်ကမှဤဟေငါတို့ကအူကြောင်ကြောင်နိုင်သားကိုလို့ကိုယ့်အပြစ်ကိုပြန်တွေးပြီးတော့အမှန်လေးတွေကိုမြင်အောင်ဆင်ခြင်းအမှန်လေးတွေမြင်ကြပြီးဆိုရင်ဖြင့်ရလိုက်တဲ့တရားလေးကိုပဲကြည်ကြည်နက်နက်ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက် သာဓုသာဓုတိသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြေလောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာသထာသုံးကြိမ်သုံးဝနှုံရွှတ်ဟာ၍ကောင်းစွာမသွေကျွင်းလိုက်ကြလီကုန်ရာသတိ လျောက်ထားပါသည်တန်ဃာတော်ရှင်သူမြတ်ဖျားဖျားတပည့်တော်တို့ဘေကုတိုင်းဒေသကြီးကဝမြို့နယ်အလေရွာကြီးရွာအုပ်စုရေကံဗုဒ္ဓမိသားစုတို့နှင့်အလို့ဒါယကကြီးဦးကျော်နိုင်လွင်အလို့ဒါကြီးကမှဒေါ်အေးအေးတင်ရန်ကျော်ဖြူမိသားစုတို့ဤလူဒန်းအပ်သောမိဘဂျေဇုဆာ အဓုဓမ္မသဘင်ဘွဲ့ရဲ့ပထမညချမ်းကာလမှာလူဒန်းအပ်သောဒါနဝိတ္ထုတို့အားစက္ကလူဒန်းဝင်ပြုပါရန်လျှောက်ထားပါတယ်ဖုရားဆရာတော်ဤတပည့်ဒါယကဖြစ်တဲ့မောင်ပြေစုအောင်ခမညာလူဒန်းအပ်သောဒါနဝိတ္ထုတို့အားဆရာတော်ကိုစားအလူခံပေးပါရန်ပန်ကြားအပ်ပါတယ် ပထမဆုံးကြိမ်ပထမဆုံးညချမ်းကာလမှာတရားပွဲအလူရှင်ဖြစ်တဲ့အလူဒါရကကြီးဦးကျော်နိုင်လွင်အလူအမဒေါ်ဤသိန်းရံကျော်ပြုံးမိသားစုတို့ရဲ့လူဒန်းအပ်သောမတီအလူတော်ငွေသိန်း20ကျပ်အားအလူဒကမိသားစုပေါင်းတို့ခမညာစက္ကလူဒန်းပေးပါရန်ပန်ကြားအပ်ပါတယ် Tadu, tadu, tadu. Alu daya kaji uni lindo, alu daya kama. Dolai shui wen, dowen shui swan a, midazu yangon shui miuro ma. Luran ado, alu rongwe sashi dengja a. Alu daya ka daya kama bongu kamya. Sagar Luran Biva Yang Panja Apare.
Tadu, tadu, tadu. Alu daya gaji ula shwe, alu daya gama do dan jen, mi dazu yegan jiwa ma. Kamu shemya luran ado lurongwe datinja a, alu shemya saka luran biwa ya panja apare kamya. Tadu, tadu, tadu. Alu daya gaji unya se, alu daya gama domo mukai midazu mia. Buddha ma midazu di luran ado lurong we datengja a alu sin durogono kamya saka luran biwayan panca apare. Tadu, tadu, tadu. Paramadunjin, paramadunya jang kalama. Tiana jaya ulaja guno. Kuzu shimbang durogoni subang luran ado. Alurong we donza konadeng chautong donya jaya. Tadana juzang umi ikamya. Saka luran biwaya panja apare. Tadu, tadu, tadu. Liao Dhamma di Sintu Mya Pya, Pyaarvira-lu, Behudain Dita-ji Kawa Myo-ne, Le-jiwa Osu, Yegan Buddha Mita-juro-ne, Alu-ra-ga-ji Ujo-na-in-lo-en, Alu-ta-i-ka-ma, Do-i-i-ten, Yan-jo-pyo Mita-juro-ye, Mi-va-ji-ju-sa, Te-ya-ro-mya-ye, Padamadu-nya-jan-ka-la-ma, Ludan ado, aludong we miane, no aludong we konasa konate, chautong donya jane dudagwa, chuimwe ludan ado, dana wudu guzu suzudu a, miawi taru konayan dwe, yizecha diaromia, chimia bivayan, leo tavare, tangaro shintu mia paya. Okay. Tarani idwana. Ke alam lain sume, ida no punya, atau kaya, wahau hodu, siapaya, yang ini nyadu, dama dana, madi elusye, ujau nailu, doi ite, yang jopiu midazu, jekam Buddha. Leyo Amidazumya Tiyarwana Chwayo Laja Kondo Tiyana Brita Mya Pawaiza Pausa Jayvi Yuke Jado Kaumya Lado
อมยะซงอลุรอเตยอลุรอเนี่ยกุโดกอมมุอสุสุรดีอาตอเนี่ยลีบากุญญาผิดดอลีบาฉันตากูมะยะยาอองยะสาวนายดีผิดบาสีตาอศีมยะพะยาอีกุโดเนี่ยสัตตมยะกู บีวาโมบวาเสยอาตมาจีซุษิญญาอสถาฤอาลุงตะตวาอปองโตอากุโตอัญญะปีวิงาบาอิอัญญะยะยะฤวันเมวันตาตาทุกข์ขอนัยปีเลยก้องเมตตอบงบวานัย Yama chanda wanda jadi pshija bhazi do. Allo jadya damya kudo amya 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 yura mudya bhagolo tadu tadu tadu. Allo jadya damya kudo amya. Amya, amya, yudho mujya bhagunno, tadu, tadu, tadu. Alo, jajya damya, kudho amya, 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 yudho mujya bhagunno, tadu, tadu, tadu. Ke, ko advayo, miva advayo. เส้นเล่นเส้นเจนในยาบาซีกุดดมโยโซเนเย็นเล่เย็นเส้นในยาบาซีบยา